ဝိပဒနာလို့ကျဉ်းဉဏ်ကြိုးကိုအထောက်ခံနေကြကုန်သောယန္တံတေယောဂီသူတော်စင်များနဲ့တကောဝအနည်းဝေးမှစီဝေးရောက်လာကြတဲ့ဓမ္မပဋိက္ခာဟကတရားချစ်ခင်သူတော်စင်တို့အားဓမ္မဒါနအမတဒါနအနေအဖြင့်ပေးလှူဟောကြားအပ်သည်ဒေဝဒူတသုတ်တံကိုအခြေခံ၍ငရေအကြောင်းသိခေါင်းစရာလို့အမည်ပေးထားတဲ့တရားတော်ဒီနေ့ညဟောမဲ့တရားဗတရားတဲ့လည်းပေးတတ်၏ငရေအကြောင်းသိခေါင်းစရာလို့ဘုန်းကြီးတရားခေါင်းစဉ်လေးတတ်ပြီးတော့ဒီနေ့ညဟောမှာဖြစ်ပါတယ်ဒေဝဒူတတုတ်တံမှာလာတဲ့ငရေခန်းတွေကိုဘုန်းကြီးတို့တရားတော်မှတွေသိရှိပါစေသိပြီးတော့ကြောက်ကြပါကြောက်ရွံ့နေမနေဘဲနဲ့အဲ့ဒီငရဲရောက်ကြောင်းအကုသိုလ်တရားတွေကိုဆောင်ရှားနိုင်ကြပါစေလို့ဆိုတဲ့ဒီမေတ္တာဒီစေတနာဖြင့်တနည်းညငရဲအကြောင်းသိကောင်းစေရလို့ကောင်းစဉ်ပေးပြီးတော့ဘုန်းကြီးတို့တရားဟောမှာဖြစ်ပါတယ်အဲ့ဒီတရားဒေသနာဟောကြားသည်မိမနာကြားသည်မိမတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးသခင်တပည့်မျိုးများရှင်ကိုရောင်မြတ်ကိုရွတ်သေးသောလက်အုပ်ချီမိုးရှိခိုးပြီးတော့မှဓမ္မသဘင်စတင်ပွင့်ကြရအောင်။အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့တရားရှင်ကိုရောင်မြတ်ရဲ့ကိုယ်လေးကိုအာရုံပြုနေပါ။ဘုန်းကြီးကဓမ္မဒနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောင်မြတ်အချီးကျူးခေါ်ရောက်မှုဆိုအပ်တဲ့နမကာရဘုရားရှင်ခိုးဖြင့်ဘုရားရှင်ခိုးပူဇော်၍ဓမ္မသဘင်စတင်ပွင့်ကြရအောင်။ဘိက္ခုနံဘိက္ခူရာဇာယောဝရဏံပဝရုဒ္ဓမောဇိနာနံဇိနာလင်္ကာရောယရဏံတံနမမဟံယောဘုဒ္ဓောသစ္စာလေးစဉ်အောင်လံမြင်၍မိမိအောင်ရှောင်းဘုံကောင်တနဲ့တရားမေတ္တခင်ခြင်းဘုရားရှင်ကိုရောမြတ်ကြီးသည်ဘိက္ခုနံတန္တရာမေမြံစွာဧဘုအရေးတည်းရှာမိစူဆောင်းရန်ကောင်းတို့ဤဘိက္ခုရာဇာမကြမ်းမညံသခန်းနေသည့်ယဟမင်းတဆူဖြစ်တော်မူပါ၏ဝရဏံအမြင်သာအမြတ်သာလူနာဗြဟ္မတ္တဝါများတို့ထဲဘဝရောဓမ္မမနိုင်သာမရှင်းသာစင်လာတို့လို့အထွတ်တဆူမြင့်မြတ်တော်မူပါ၏ဇိနာနံမင်္ဂလာမျိုးကိုပဲချိုးအောင်မြင်အောင်ပွဲဝင်ကြသည်အရှင်ပြည့်စည်သောဗုဒ္ဓံယဟနာပေါင်းတို့ထက်ဇိနာလင်္ကာရောယရဏအမြတ်နဝရကိုဖြာတန်ဇာအရှိဧကံဖြစ်တော်မူပါ၏ယရဏံသုံးဘုံလောကရှိတာလျာယရဏတို့ရှင်သာပြိုင်လျက်မတူပဲနိုင်သည့်နဝရဆိုင်ယရဏခိုင်ကြီးလည်းဖြစ်တော်မူပါ၏တံဗုဒ္ဓံသောယရဏမျိုးမှန်အဘောတံအစစ်ဓမ္မရင်သောထာရှင်တော်မြတ်ဘုရားကိုအဟံနိဗ္ဗာန်ယရဏစိတ်တံအဖြစ်လွန်သွားလိုလားငံစားတွေးမြော်ဘုရားတပည့်တော်သည်နမမိယရဏအစံသရပန်းဖြင့်ကြည်လျာရွှင်ရွှင်ဥဒင်မလျော့ကရောပါဤမြတ်စွာဘုရားမြတ်စွာဘုရားဆိုလိုက်ပါစัจ java ဝလာအနန္ဒ၌လုံးလုံးခန္သိန်တတဝါတွင်ကိုယ်မတန်တန်ပူပန်ဆွဲတဲ့ကိုယ်စင်ရလက်ကင်ပါသည်ဝိရတန်တန်ယံခသိန်းတို့ရှောင်းငါသိန်းလို့ငိမ့်ပါသည်စိတ်မတန်တန်ပူပန်ဆွဲတဲ့သိစင်ရလည်းกินပါစေသိရကုန်ခန်းနိဗ္ဗာန်သံမြန်နိုင်ပါစေ
เอดากะพุทธะหอจาเมตตาทาวาระตัมมาเวสัจจาวะลาอนันตานัยလုံးလုံးကံသိမ့်ငါမြမာတွေကိုမတန်တန်ကူပန်ဆွဲတဲ့ကိုစင်ရလက်ကင်ပါစေမိရတန်တန်ရန်ခသိမ့်တို့ဆောင်းကတိတ်လို့ငြိမ့်ပါစေစိတ်မှာတန်တန်ကူပန်ဆွဲတဲ့စိတ်ဆင်းရဲလည်းกินပါစေဆင်းရဲကုန်ခန်းနိဗ္ဗာန်စံမြန်းနိုင်ပါစေအေဒါခဗုဒ္ဓဟောကြားမေတ္တာထားဝါရဲတံပါပေသဗ္ဗိတိယောဝုဇန္တုသောဘောရောဘဝိနာတတုမန္တေဝံတန္တရာယံသုတ်တိတိကာယုဘောဘဝသဗ္ဗိတိယောအလုံးစုံသောမိဥပယောဂံအန္တရေဟုသမျှပေါင်းတို့သည်ဝိဝိဇန္တုရှောင်လွှဲမြောက်ပြကြပါသည်ကုန်သောဘောသသောကတရားနေ၎င်းရောဘောသကအနာယောဂာတိ၎င်းဝိနာတတုပြောက်ပြပါစေအန္တရာယအန္တရေပေါင်းတို့သည်မဟာဘဝံတို့မကြမရောက်ကြပါစေကုန်လေဒုက္ခိဒုက္ခိတံကိုစိတ်နှင့်ဖြာကြံမှချမ်းသာဝန္တာကြကုန်ပြီဖြစ်၍ဒီကာယုကာတက်ရာတံကိုကြော်လန်းနိုင်ကြကုန်သည်ဘဝတို့ဘဝံတို့ကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်သတည်းမေတ္တာအာတိသမေတ္တာပတ္ထနာများပြုပြီးတော့ဒီနေ့ညဓမ္မသဘင်ကိုဘုန်းကြီးတို့စတင်ပြီးတော့ဖွင့်ပါတယ်သုတ်တံအနေနဲ့ပြောရင်တော့ဒေဝဒုဒ္ဒသုတ်တံပါပဲအဲ့ဒီဒေဝဒုဒ္ဒသုတ်တံမှာငရဲခန်းနေအကြောင်းကိုဘုရားရှင်ကိုရောင်မြတ်အကျက်တော်ဝင်ဟောတာတာရှိပါအဲ့တော့ငရဲနဲ့ပတ်သက်ပြီးတော့ဘိညုပိတာပေါင်းတော်ကောင်းတို့ဟိုဘုရားရှိခိုးပါလေဩကာသဩကာသဩကာသဆိုပြီးတော့တခါတည်းအဲ့ဒီမှာဘုရားရှိခိုးဆိုရောဆိုလို့ပြီးတဲ့အခါကျတော့ကရောဟသောအကျိုးအားကြောင့်ပြီးတော့ဗာတယ်လေအပယ်၄ပါးဗာတယ်လေအေးအပယ်၄ပါးလို့အရင်ဦးဆုံးသူ့ကိုစပြောတာပဲကတော့အတော့အကျိုးအားကြောင့်နိဗ္ဗာန်ကိုရရပါလို့ဤလို့နိဗ္ဗာန်ကိုဓာတ်လိုက်ဆုမတောင်းသေးပဲနဲ့နိဗ္ဗာန်မရောက်ခင်ပါရမီမပြည့်သေးလို့နိဗ္ဗာန်ကိုမရောက်ခင်တန်တရာတခွင်းမှာကျင်လီရရင်လည်းပဲဘုရားတပည့်တော်တပည့်တော်မားတို့မရောက်ခြင်းဆုံးသောမတွေ့ခြင်းဆုံးသောဘုံဟာအပယ်၄ပါးတဲ့အပယ်ဘယ်နှပါးတဲ့လဲအပယ်၄ပါးတဲ့ပယ်ဆိုတာပါလေအပယ်ဆိုတဲ့စလုံးဟာညီမစကားမဟုတ်ဘူးဘေးတိုက်ပါဠိဘာသာပါဠိစကားကနေပြီးတော့ဆင်းသက်လာအပါယအပါယဆိုတဲ့ပါဠိစကားကိုညီမစကားနဲ့ဖလှယ်ပြီးတော့အပယ်လို့ဒီလိုပြောနေတာအဲ့တော့အပါယဆိုတဲ့ပါဠိစကားကိုခွဲထုတ်လိုက်လို့ရှိရင်အပဆိုတာကတခုအယဆိုတာကတခုအဲ့ဒီနှစ်ခုပေါင်းပြီးတော့အပါယဗါတယ်လေပြောကြည့်ပါအပါယဆိုတာနှစ်ခုပေါင်းပြီးတော့အပယ်လို့ဒီလိုသုံးနေတာအဲ့တော့ဒီနေရာမှာဘုရားတို့ပြည်သားပေါင်းတော်ကောင်းတို့ဘုန်းကြီးထင်ရှားအောင်ဥပမာလေးတစ်ခုပေးမယ်လူမမာတဲ့ဗါတယ်လေအဲဘယ်တော့မလို့လဲလူမမသွားကြည့်မလို့မပြောဘူးလားလူမမသွားကြည့်မလို့လို့ပြောတဲ့စလုံးထဲမှာလူကတစ်ခုမမာတာကတစ်ခုဟုတ်တယ်မဟုတ်လားအဲ့ဒီနှစ်ခုပေါင်းပြီးတော့မှဘာလို့ပြောတာလဲလူမမမပြောဘူးလားအေးလူနဲ့မမာတာနဲ့ပေါင်းပြီးတော့မှလူမမလို့ပြောတာ
အဲ့ဒီတိုင်းပဲဘုန်းကြီးတို့မင်းသားရေအပယ်ကိုအပအယအဲ့ဒီနှစ်ခုပေါင်းပြီးတော့မှအပယ်လို့ပြောတာအဲ့တော့ဒီနေရာမှာအယဆိုတာဘာလဲတဲ့ဒီဝိဒသမ္ပါတိယောအယံတိခေသံတိဘဝတံတိအေဒေနာတိအယောအေဒေနာဤကုသိုလ်ဖြင့်ဒီဝိဒသမ္ပါတိယောလူနာနိဗ္ဗာန်သုံးတန်သောချမ်းသာတို့ကိုအာယံတိကိသံတိဘဝတံတိဖြစ်တတ်ကုန်၏ဣတိဤသို့လူနာနိဗ္ဗာန်သုံးနာသောချမ်းသာကိုရကြောင်းရောက်ကြောင်းဖြစ်သောကြောင့်အယောအယမိဤဝါကုသိုလ်မိပါれလို့တထဗံကောင်းစွာမသွေမသာထိုက်ပါပေတော့သတည်အရာဆိုတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့မြန်မာပြန်လိုက်လို့ရှိရင်လူနာနိဗ္ဗာန်သုံးနာသောချမ်းသာကိုရစေတတ်ရောက်စေတတ်သောကုသိုလ်ပဲအပနဲ့တွဲလိုက်တဲ့အခါကျတော့အရာတော်အပကတော်အပါယောအရာတော်လူနာနိဗ္ဗာန်သုံးနာရာအကြောင်းရောက်ကြောင်းဖြစ်တဲ့ကောင်းမှုကုသိုလ်မှာကင်းသည်ဟောနောက်ကပါဠိစလုံးကိုမြန်မာပြောလိုက်တဲ့အခါကျတော့လူနာနိဗ္ဗာန်သုံးတရားကြောင်းရောက်ကြောင်းဖြစ်တဲ့ကုသိုလ်ကောင်းမှုမှာကင်းသည်တဲ့ကဲအတူချုပ်ဘုရားပရိသတ်နားလည်အောင်ဘုန်းကြီးတောက်လျှောက်ပြန်မှာပြန်ပြောမယ်ဆိုရင်အပေဘုံဆိုတာမှတ်တော်ပရိသတ်ရဲ့အပေဘုံဆိုတာလူဖြစ်စေတတ်တဲ့ကုသိုလ်နတ်ဖြစ်စေတတ်တဲ့ကုသိုလ်နိဗ္ဗာန်ကိုရောက်စေတတ်တဲ့ကုသိုလ်မရှိဘူးတဲ့ကုသိုလ်မရှိတဲ့နေရာကိုအပေလို့ခေါ်တာကုသိုလ်မရှိတဲ့နေရာကိုဘာလို့ခေါ်လဲအေးအဲ့ဒါမှတ်ထားအပယ်၄ပါး၄ပါးကိုနောက်မှပြောမယ်အပယ်ကိုအရင်ပြောပြနေတာအပယ်ဆိုတာဘာလဲဆိုရင်မသိပါဘူးကွာမလုံးနဲ့အပယ်ဆိုတဲ့သလုံးကိုမြန်မာလိုအဖြောက်ပြန်လိုက်တဲ့အခါမှာလူဖြစ်စေတတ်တဲ့ကုသိုလ်နတ်ဖြစ်စေတတ်တဲ့ကုသိုလ်နိဗ္ဗာန်ကိုရောက်စေတတ်တဲ့ကုသိုလ်ကောင်းမှုမရှိတော့အရာကိုအပယ်လို့ခေါ်တယ်တဲ့ဒါမြင့်ရင်ရှင်ဗျာအဲ့ဒီအပယ်ပုံမှာနေနေတဲ့ပုဂ္ဂိုလ်တွေဟာကုသိုလ်ကောင်းမှုလုံးဝမရနိုင်ဘူးလားလို့မေးရင်တော့ဘုရားသခင်တော်သူတော်ကောင်းကြီးများနဲ့တွေ့ကြရရင်တော့နည်းနည်းပါးပါးလောက်တော့ကုသိုလ်ရနိုင်ပါတယ်တဲ့အဲ့တော့ဘုန်းကြီးတို့ဘုရားသားကိုအဲ့ဒါလေးဘုန်းကြီးပြောပြမယ်အပယ်က၄ပုံရှိတယ်အပယ်ဘယ်နှပုံရှိတယ်အပယ်၄ပုံကိုဘုန်းကြီးတို့ဘုရားသားဘယ်လိုသဘောပေါက်လဲပြောအဲဟုတ်ပြီတရေလိစ္ဆာပိဋ္ဌာအတူတကယ်ဘုန်းကြီးတို့နှုတ်ကြိုးနေတာအဲ့ဒီလိုကြိုးနေတာဟုတ်တယ်မဟုတ်လားငရဲတလိဆံပိဋ္ဌာအတူတကယ်အဲ့ဒီအစဉ်လေးပြောင်းအောင်ပြေးတိုင်းတလိဆံပိဋ္ဌာအတူတကယ်ငရဲဘာတဲ့လဲပြောအဲ့ဒီလိုမှတ်တာအဲ့လိုခုနတုန်းကဘုန်းကြီးပြောခဲ့တဲ့စကားလေးပြန်ပြောမယ်အပယ်လေးပုံမှာရှိနေတဲ့ပုဂ္ဂိုလ်တွေဟာကုသိုလ်ကောင်းမှုမရနိုင်ဘူးလားလို့ဆိုရင်တော့လုံးဝမရနိုင်တာတော့မဟုတ်ပါဘူးတဲ့ရနိုင်တဲ့ပုဂ္ဂိုလ်တွေလည်းရပါသေးသေးတဲ့ဟောဘယ်ဟာသွားကြည့်မလို့ဆိုလို့ရှိရင်တလိဋ္ဌံဘုံကိုသွားကြည့်လိုက်ဘိဓုပိဒါဘုံတို့တော်ကောင်းတို့ဘာဘုံကိုကြည့်မလဲတလိဋ္ဌံဘုံမှာတလိဋ္ဌံလေးတဲ့ကောင်ဖားဖားဘာကောင်လဲအေးဖားလေးရရေကန်နာမှာဒါလေးနေနေတာခုံးမရသော်ဘုရားရှင်ကိုတော်များရဲ့အတန်တော်ကြားလဲကြားလိုက်ကိုအတန်တော်ကိုအာယုံပြုမာကြောင့်သမားကဒုံနဲ့ထောက်ပြီးတော့ဖာလီသေးသေးလဲသေးရောဘုန်းကြီးတို့ပြည်သားရဲ့နတ်ပြည်မှာမန္တုကဒေဝဗုဒ္ဓနတ်သားဆိုပြီးတော့ဟောနတ်ပြည်မှာနတ်သားသွားဖြစ်တယ်နတ်ပြည်မှာဘာသွားဖြစ်လဲအော်ဘုန်းကြီးတို့ဟိုအဘိဓမ္မာဒေသနာတော့ပထမ်းပထမ်းပဋ္ဌာန်းဒေသနာတော့ရွတ်တော့အဲ့ဒီမှာလင်းတို့သား900ဆိုတာမကြဘူးလားအဲပဋ္ဌာန်းဒေသနာတော့ရွတ်တာသင်္ဃာတွေကလှိုင်ကူကြီးထဲမှာအဲ့ဒါလင်းတို့တွေကလှိုင်ကူမှာတွဲလောင်းဆွဲပြီးတော့နေတာအဲ့ဒီလင်းတို့သား900သေလဲသေရောဘုန်းကြီးတို့ပြေးတိုင်းနတ်ပြည်တက်သွားပြီးတော့ဟောဘုန်းကြီးတို့မြတ်စွာဘုရားလက်ထက်ရောက်တော့ရှင်သာရိပုတ္တရာရဲ့တပည့်900လာဖြစ်ကြတယ်ယဟန်နေဖြစ်တယ်အဲ့လိုတလိဆံဘုံဘဝမျိုးမှလည်းပဲပေါ့လေတရားစားကြည့်တော့ရိယာသူတော်ကောင်းကြီးတွေနဲ့တွေ့လိုက်ရင်တော့ဖြင့်တလိဆန်နေတယ်မှာလည်းပဲကုသိုလ်ရသွားတဲ့ပုဂ္ဂိုလ်တွေရှိပါသေးတယ်။နောက်တစ်ခုပိဋ္ဌာနောက်တစ်ခုကပါလေပိဋ္ဌာဘုံမှာရောက်နေတဲ့ပိဋ္ဌာတွေကိုလည်းပဲရည်ညွှန်းမှန်းဆပြီးတော့ဝေမဏိကပိဋ္ဌာတွေပေါ့
အဲ့ဒီပုဂ္ဂိုလ်တွေတော့ရည်ရွယ်မှန်းသာပြီးတော့ဘုရားမူရှိတဲ့သံဃာတွေပင်ပြင်ပြီးတော့အဲ့ဒါသူတို့ကိုအမြဝေရင်တော့သူတို့လည်းပဲအဲ့ဒီကုသိုလ်ကောင်းမှုကိုရသွားတာတွေရှိပါတယ်မရနိုင်တာကတော့ဧတိုင်ငရဲပုံပဲဘာပုံပဲတဲ့လေဟာငရဲမှာခံနေရတဲ့ငရဲသူငရဲသားတွေကတော့ကုသိုလ်ကောင်းမှုဘယ်လိုနည်းနဲ့မှအဲ့ဒါမရနိုင်ဘူးတဲ့အဲ့ဒါကိုယူပြီးတော့ခုနတော့ကပြောတာအပါယဆိုတဲ့ဘုရားလူနဲ့နိဗ္ဗာန်သုံးနာရကြောင်းဖြစ်တဲ့ကုသိုလ်ကောင်းမှုမှာကင်းတဲ့ဘုံကိုအပေဘုံလို့ခေါ်ပါတယ်အဲ့တော့ဒီအပေဘုံကိုရောက်သွားတဲ့အချိန်မှာဒီနေ့ညဘုန်းကြီးပြောမှာကဘေးတိုက်ငရဲအကြောင်းပြောမယ်ဘာအကြောင်းပြောမလဲအေးဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ကြာဘူးနေတာငရဲရှစ်ထပ်တဲ့ငရဲဘယ်နဲ့ထပ်လဲအဲ့တော့ငရဲရှိတဲ့အကြောင်းကိုမပြောခင်မှာငရဲအကြောင်းကိုပြောမယ်။နတ္ထိအယောအိဋ္ဌတိနိရယောပါဠိလိုနိရယလို့ခေါ်တယ်။အိဋ္ဌဤဘုံမှာအယောချမ်းသာသည်နတ္ထိမရှိဣတိဤသို့ချမ်းသာမရှိခြင်းကြောင့်နိရယောနိရယမိဝါငရဲမိဤတဲ့။ငရဲဘုံဆိုတာဘယ်လိုဘုံမျိုးလုံးဆိုရင်ချမ်းသာဒုက္ခဘာတစ်ခုမှမရှိတဲ့ဘုံကိုငရဲဘုံချမ်းသာဒုက္ခဘာတစ်ခုမှမရှိတဲ့ဘုံကိုဘာဘုံလို့ခေါ်ဆိုလိုက်ပါချမ်းသာဒုက္ခမရှိပါခေါ်ရငရဲပါချမ်းသာဒုက္ခမရှိပါခေါ်ရငရဲပါချမ်းသာဒုက္ခမရှိပါခေါ်ရငရဲပါငရဲလို့ဘာကြောင့်ခေါ်တာတော့ဆိုချမ်းသာဒုက္ခပါတစ်ခုမှမရှိတဲ့ဘုံမူလို့ငရဲဘုံတဲ့အဲ့ဒီငရဲမှာပြည့်တတ်တဲ့ငရဲကြီးရှစ်ထပ်ရှိတယ်ငရဲဘဏ္ဍာနံပါတ်1ငရဲပြောမယ်သိမ်းဆိုးငရဲတဲ့ဘာငရဲတဲ့လဲနံပါတ်2ကကာလတုတ်ငရဲတဲ့ဘာငရဲတဲ့လဲနံပါတ်3ကသံဃာတငရဲနံပါတ်3ကနံပါတ်4ကရောဘူဝငရဲဘာငရဲတဲ့နံပါတ်5ကမဟာရောဘူဝတဲ့နံပါတ်5ကနံပါတ်6ကတာပါဏငရဲဘာငရဲတဲ့လဲနံပါတ်9ကမဟာတာပါဏငရဲနံပါတ်9နံပါတ်၈ကအဝိသိငရဲတဲ့။ဘာငရဲတဲ့။ငရဲဘယ်နှထပ်ရှိလဲ။ရှစ်ထပ်ရှိတယ်သူအထက်နဲ့သူနေတာ။အဲ့တော့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ဟိုရန်ကုန်ကတိုက်တည်အာယုပြုကြည့်လိုက်။ဒါဥပမာလေးပေးလိုက်တာ။ရန်ကုန်မှာရှစ်ထပ်တိုက်ကြီးရှိတယ်ဆိုလိုက်ကြပါဆိုအဲ့ဒါတထပ်ကိုငရဲတထပ်လို့ကိုယ်စိတ်တည်းအာယုပြုကြည့်လိုက်။အဲ့တော့တိုက်ခန်းနေတိုက်ခန်းနေလည်းမနေဘူးလား။အဲ့ဒီတိုက်ခန်းနေတိုက်ခန်းနေနဲ့နေသလိုငရဲခန်းနေငရဲခန်းနေအဲ့လိုရှစ်ထပ်ရှိတယ်တဲ့အဲ့ဒီတော့အဲ့ဒီငရဲကြီးရဲ့အရှိအနောက်တောင်မြောက်ငရဲကြီးရှစ်ထပ်ရဲ့အရှိအနောက်တောင်မြောက်အရက်၄မျက်နှာမှာတစ်မျက်နှာတစ်မျက်နှာလျင်ငရဲငယ်၅ခုရှိသေးတယ်တဲ့တစ်မျက်နှာတစ်မျက်နှာကိုငရဲငယ်ဘယ်နှခုရှိလဲပင်ပုတ်ငရဲတဲ့ပြာပူငရဲတဲ့လက်ပံတော်ငရဲတဲ့တန်လျက်ရွက်တော်ငရဲတဲ့ကြိမ်ပိုက်ချောင်းငရဲတဲ့အရှိရမှလည်းပဲငရဲ၅ခုဝိုင်းနေတယ်အနောက်ရမှလည်းငရဲ၅ခုဝိုင်းနေတယ်တောင်ရမှလည်းငရဲ၅ခုဝိုင်းနေတယ်မြောက်ရမှလည်းငရဲ၅ခုဝိုင်းနေတယ်တထတထမှငရဲတစ်မျက်နာတစ်မျက်နာကိုဘယ်နှခုစီရှိလဲ၅ခုစီရှိလေးမျက်နာဆိုတော့20ဘယ်လောက်လဲတထတထမှငရဲ20ရှိတယ်တထဆာမှာငရဲဘောင်းဘယ်လောက်ရှိလဲအဲ့ဒါငရဲငယ်ကြီးပါတယ်လေငရဲကြီးတယ်ဆိုတာမကြဘူးလားဟမ်မပြောဘူးလားဟဲ့နေငါမဆဲတော့ဆဲငရဲကြီးလိုက်နေတယ်ပါတယ်လေပရိသတ်ငရဲကြီးရှိတယ်လို့ငရဲငယ်လည်းရှိတယ်ငရဲကြီးရှိတယ်လို့ငရဲကြီးကရှစ်ထပ်ရှိတယ်ငရဲကြီးကငရဲငယ်ကတထတထမှာ20ရှိတယ်ငရဲငယ်ကတထတထမှာ20ရှိတယ်အဲ့ဒါဘုန်းကြီးတို့ပြည်သားပေါင်းသူတော်ကောင်းတို့အဲ့ဒါလေးမှတ်ထားအဲ့တော့ရှစ်ထပ်ဆိုတဲ့အခါကျတော့ငရဲငယ်ပေါင်း160ရှိတယ်ငရဲငယ်ပေါင်းဘယ်လောက်လဲငရဲငယ်ပေါင်း160ရှိတယ်
အဲ့တော့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ဒီနေရာမှာထပ်ပြောဦးမယ်။ငရဲတနည်းယမမင်း။ဘာလဲလဲ။ယမမင်းဆိုတာမကြားဘူးလား။အိုးဘုန်းကြီးတို့အလှူတွေပါလေလှုပ်လို့အမြဝေတဲ့အခါမှာလေ။လူတို့တနည်းပြည့်ရှင်မင်း၊နတ်တို့တနည်းငရဲတနည်းယမမင်း။ဘာမင်းနဲ့လဲ။ယမမင်းဟာဘုရားတို့ပြည်တိုင်ဗမာနေတော့ဆိုရင်လေငရဲကြီးတွေမှာယမမင်းလုံးဝမရှိဘူးတဲ့ငရဲငယ်မှာပဲရှိတယ်ဗမာရှိလေယမမင်းဆိုတာသုဓုမာတဲ့နတ်ထဲမှာပါဝင်တဲ့ဝေမာနိကပိတ္တာမင်းကြီးပါပဲတဲ့အဲ့ဒီယမမင်းကြီးဟာအလုံးကိုသဘောကောင်းတယ်တဲ့ယမမင်းအကြောင်းကိုသိထားမှယမမင်းကြီးကအလုံးကိုစိတ်ကောင်းရှိတယ်တဲ့အဲ့ဒါသူထံကိုယမမင်းထံကိုဘယ်လိုပုဂ္ဂိုလ်မျိုးရောက်သွားမှာတော့ဆိုရင်ကုသိုလ်အကုသိုလ်နှစ်မျိုးလုံးရောပြီးတော့လှုပ်တဲ့လူတွေယမမင်းရှိကိုရောက်ပဲတယ်ဘယ်ကိုရောက်ပဲတယ်ယမမင်းရှိကိုရောက်သွားတဲ့အခါကျတော့ယမမင်းကသူ့ရှိရောက်လာတဲ့လူကိုငရဲကိုတိုက်မခံရသေးဘူးသူကကုသိုလ်အကုသိုလ်ရောနေတာကိုရောနေတဲ့အခါကျတော့တေကန်ကြီးကျတော့အကုသိုလ်အာယုံပေါ်လာတော့ယမမင်းရှိရောက်သွားတယ်ငရဲတိုက်မခံရသေးဘူးဓမ္မမင်းကြီးရောက်သွားတဲ့အခါဓမ္မမင်းကပြောတယ်ဟေကောင်းမင်းလူပြည်မှာတော့ကမကုသိုလ်ကောင်းမှုမလုပ်ဘူးလားမလုပ်ပါဘူးမေ့ပြီးတော့မလုပ်ပါဘူးလို့ပြောပြောတဲ့အခါဓမ္မမင်းကမင်းလုပ်ပါတယ်ကွာကုသိုလ်ကောင်းမှုမင်းကုသိုလ်ကောင်းမှုလို့တော့မင်းငါ့ကိုလေရေထဲချပြီးတော့အမြဝေတာမှန်ပြီလားအဲ့ဒီလိုဓမ္မမင်းကတတိပေးတယ်ဓမ္မမင်းကမလုပ်ပေးလေကုသိုလ်ကောင်းမှုအစပေါ်ပြီးတယ်မင်းကကုသိုလ်ကောင်းမှုရဲ့အဲ့ဒီတော့ကမင်းအမြဝေထားတယ်လေကွာမင်းမမှတ်မိတော့ဘူးလားလို့အဲ့ဒီလိုကုသိုလ်ကောင်းမှုကိုအစဖော်ပေးလို့မှကုသိုလ်ကိုသတိမရတော့ဘူးဆိုရင်တော့မင်းတိုင်းနဲ့မင်းကံခံမရောလို့ဆိုပြီးတော့ဆိုင်းရငရဲကိုပို့တယ်တဲ့ဒါကြောင့်ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ကုသိုလ်ကောင်းမှုလုပ်တဲ့နေရာမှာစိတ်ပါလက်ပါထက်ထက်တန်တန်ရွှင်ရွှင်လန်းလန်းမှတ်မှတ်ရရလုပ်ရတဲ့ကုသိုလ်လုပ်တဲ့ဆိုတဲ့နေရာပြီးပြီးတော့မျိုးမလုံးရဘူးကိုလုပ်တဲ့ကုသိုလ်ကောင်းမှုကိုလည်းပဲမကြမကြနှလုံးပြန်သွင်းပြီးတော့မကြမကြဝမ်းမြောက်ဝမ်းသာဖြစ်ရတယ်ကုသိုလ်ဆိုတာတခါလေးလုပ်ပြီးမပြီးဘူးအမြဲတမ်းအာယုံပြန်ပြန်ပြုတ်နေရတယ်ကုသိုလ်ကောင်းမှုဆိုတာအခုယမမင်းကြီးကမေးတဲ့အခါငရဲပြည်ရောက်သွားတဲ့အခါမှာအစဖော်ပေးတာတော့မှကုသိုလ်ကောင်းမှုကိုသတိမရတော့ဘူးဆိုရင်တော့ဖြင့်အဲ့ဒါမင်းတိုင်းနဲ့မင်းကပါတော့ကွာလို့ဆိုပြီးတော့အဲ့ဒါဘုန်းကြီးတို့ပြည်တတ်ရေသူနဲ့ဆိုင်ရငရဲကိုပို့လိုက်ရောတဲ့အဲ့တော့ယမမင်းထံမှာအစစ်စစ်မခံရတဲ့လူတွေရှိတယ်တဲ့အဲ့ဒါကတော့ဘယ်လိုလူမျိုးလုံးဆိုလို့ရှိရင်အကုသိုလ်ကံတွေတိတ်ကြီးမာတဲ့လူတွေကတော့ယမမင်းထံမှာအစစ်စစ်မခံရတော့ဘဲနဲ့ငရဲရှစ်ထပ်ထဲမှာသူနဲ့ထိုက်တန်တဲ့ငရဲတစ်ထပ်ထပ်ကိုပို့တယ်တဲ့အဲ့ဒါလေးတွေဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့သိဥစွာမှတ်တာပါအဲ့တော့ငရဲရှစ်ထပ်မှာအပူဆုံးငရဲကိုဘုန်းကြီးပြောမယ်ပြည်တိုင်းသိန်းဆုံးငရဲတဲ့ဗာငရဲတဲ့လေငရဲရှစ်ထပ်ထဲမှာရှင်ရဲ့အနေဆုံးအသက်တာဆုံးတတန်းအတူဆုံးငရဲကတော့သိန်းဆုံးငရဲဗာပြည့်လို့သူ့ကိုသိန်းဆုံးငရဲလို့ခေါ်ရတာတော့ဆိုရင်တံပုဏ္ဏပုဏ္ဏဇေဝတိဧထာတိတိန်စီဝောဧထာဤငရဲ၌တံပုဏ္ဏပုဏ္ဏအဖမ်းမတလဲလဲဇေဝတိအသက်ရှင်တတ်ကုန်၏ဣတိထောကြောင့်တိန်စီဝောတိန်သောငရဲဟု၍တထဘံကောင်းစွာမသွေမသာထိုက်ပါပြီတော်တည်းဘာဖြစ်လို့သိန်းစိုးငရဲလို့ခေါ်ရတာတော့ဆိုရင်အဲ့ဒီငရဲကိုကြားသွားတဲ့လူခဘုန်းကြီးတို့ပြေတရေးငရဲခံရပုံလေးပြောမယ်။ဘွားကနေဆိုအဲ့ဒီပုံမှာသွားပြီးတော့တခါတည်းလူသွားဖြစ်ရော။အခုဒီဘွားကနေသေသွားလို့မဆိုးအကွက်ကြီးနေဆိုရင်လည်းပဲငရဲမှာမဆိုးအကွက်နေပဲ။အလောင်းရေမြုပ်တုံးကထဲ့ပေးလိုက်တဲ့အဝိဇ္ဇာပုံတရံအတိုင်းအဲ့ဒီအဝိဇ္ဇာတိုင်းကိုခံရမယ်ငရဲမှာဘွားကလေးတို့တခါတော့ပေါ်လာတယ်ပေါ်ပြီးတော့ကြောင်တောင်တောင်တို့ဟိုကြီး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 နေတော့မှယမတော်ယမကတဲ့
ယမတော်ယမကဆိုတာငရဲဒိဋ္ဌိရဲ့နာမည်ဘယ်သူနာမည်လဲအေးယမတော်တဲ့ငရဲဒိဋ္ဌိတရားယမကလို့ခေါ်တဲ့ငရဲဒိဋ္ဌိတရားနတ်ဘလူကြီးတွေဗာတယ်လဲမရတဲ့အဲ့ဒီနတ်ဘလူကြီးတွေကအဲ့ဒီယမတော်ယမကလို့ခေါ်တဲ့ငရဲဒိဋ္ဌိတွေကငရဲကြလာတဲ့လူတွေကိုကြောက်ကြပဲကြကြမိမပဲကြကြလာခဲ့အဲ့ဒီလူတွေကိုဘာလို့တော့ဆိုလို့ရှိရင်ဓာရီတန်လျက်တွေရဲတင်းတွေပစိန်နေတဲ့တခါနဲ့အဲ့ဒီမှာဝိုင်းခုတ်တာပဲတဲ့ဘိသာကြီးခုံကြထိုးကြဆွာကြနောက်ပြီးဆိုဘယ်တလို့တော့နှုတ်နှုတ်ပအောင်ဆင်းပြစ်တာဘုရားတို့ငါးစင်ပေါ်ဟင်းများချက်တယ်လို့လားမသိပါဘူးလူတို့တခါနဲ့နှုတ်နှုတ်ပအောင်တခါနဲ့ဆင်းပြီးတော့အမြင်လေးအသားစားလေးချစ်သွားတဲ့ထိအောင်ကိုအဲ့ဒီမှာနှုတ်နှုတ်ပအောင်ဓာရီပစိန်နေတဲ့ထိုးစိတ်ပြီးတော့ယမတော်ယမကလို့ခေါ်တဲ့ငရေဒိန်းကြီးတွေကဓာရီနဲ့ခုတ်တယ်သေသွားရောအဲ့ဒီပါသေသွားပြီလဲဆိုလဲဆိုရောအကုသို့ကံမကုံသေးရင်ဝါကလေးအဲ့ဒီမှာလူပြန်ဖြစ်တာပဲဘယ်လောက်ကြောက်စရာကောင်းလို့ဆိုတာအဲ့ဒါဘုရားပြည်သာပေါင်းတော်ကောင်းတို့ဗာနဲ့တူလို့ဆိုလို့ရှိရင်လေဟိုအစာငတ်နေတဲ့ရှင်သေးတွေကြားတယ်အုတ်ကြီးကြားအုတ်ကြီးခြင်းသေးအုတ်ကြီးတွေကိုလူတယောက်ရောက်သွားတဲ့အခါမှာကြားတယ်ခြင်းသေးတွေကဝိုင်းဆွဲတာဟိုကဆွဲဒီကဆွဲနေအဲ့ဒီလိုဆွဲတယ်လို့ပဲတဲ့ယမတော်ယမကလို့ခေါ်တဲ့ငရဲဒိန်းကြီးတွေကလည်းပဲငရဲကိုရောက်လာတဲ့အဲ့ဒီလူကိုဝိုင်းဆွဲပြီးတော့အကုန်လုံးဓာတ်တွေပစိန်နေနဲ့ခုတ်တယ်တဲ့တိမ်ဆုံးငရဲတပုံလုံးကဘုန်းကြီးပြည်တိုင်းရှုမဆုံးမြင်မဆုံးအောင်တယုံယုံအပြည့်အကျမိနစ်စက္ကန့်မလန့်အောင်ငရဲသားတွေနဲ့ငရဲဒိန်းတွေရဲ့ခုတ်ထစ်ထိုးပြနေတာတွေဟာအလွန်အလွန်ကြောက်စရာကောင်းတယ်တဲ့လေပြင်းမုန်တိုင်းကျနေတဲ့အခါမှာမြစ်ထဲမှာလိုင်လုံးကြီးတွေရိုက်ခတ်ပြီးတော့တအုပ်ဝုံတယုံယုံနဲ့မြစ်ပင်ကြီးတစ်ခုလုံးပွက်လောရိုက်နေသလိုပဲတဲ့အဲ့ဒီသိန်းစုံငရဲမှာခံရတဲ့ငရဲသူငရဲသားတွေဟာနှုတ်နှုတ်ပေါင်းဓာတ်နဲ့အစဉ်ခံရတယ်တဲ့အဲ့ဒီသိန်းစုံငရဲတက်တန်းကဘလောက်ရှည်တော့ဆိုအနှစ်900တဲ့ဘလောက်ရှည်တယ်လဲလေသိန်းစုံတက်တန်းရဲ့သိန်းစုံငရဲရဲ့တက်တန်းကအနှစ်900ကဲသူတို့တက်တန်းနဲ့ဘုန်းကြီးတို့လူတက်တန်းနဲ့ပြန်တွက်ကြည့်ရအောင်သူတို့ရှင်မှာသိန်းစုံငရဲမှာတနေ့နဲ့တညတရက်ခေါ်တာပေါ့ဘုန်းကြီးတို့လူပြည်မှာဆိုရင်တော့တရက်ကို24နာရီတရက်ကိုဘယ်နဲ့နာရီရှိလဲဒါနာရီနဲ့မှတ်တာအဲ့ဒီသိန်းစုံငရဲရဲ့တရက်ဟာလူတွေအသက်နဲ့တွဲမယ်ဆိုရင်နှစ်ပေါင်း9သန်းရှိတယ်နှစ်ပေါင်းဘယ်နဲ့သန်းလဲသူတို့တရက်ကိုတော့လူအသက်နဲ့တွဲရင်နှစ်ပေါင်းဘယ်လောက်လဲသိန်းစုံငရဲမှာတရက်ပဲခံရအောင်တော့လူသက်နဲ့တွဲအနှစ်9သန်းပဲလူသက်နဲ့တွဲအနှစ်ဘယ်လောက်လဲအနှစ်ကိုယ်တန်ခံရမယ်တဲ့ကဲဘုန်းကြီးတို့ပြည်သားရေဆိုကြည်သားမဝင်းပြောင်းထမြဲလက်နဲ့များနဲ့ငရဲထိန်များအကြဝဲကံကြမ္မာအလျောက်ကြရောက်သွားလို့ထိုးပေါက်ခုတ်ဆွတ်တကြတယ်ထထတူတူသက်ရှင်မျိုးကိုသိန်းစုံငရဲခေါ်ရတယ်ဘုံသက်900လူမှာတွေ့ရင်တရက်900နှစ်ရှိတယ်369သန်းမြောက်ရင်ဘယ်လောက်ရှိမလဲတွေ့ကြကွယ်အဲ့ဒါကသိန်းစုံငရဲအသက်ဖဲအမြဲမပါကွယ်ဝင်းပြောင်ထက်မြဲလက်နဲ့များနဲ့ငရဲထိန်များအကြဝဲကံကြမ္မာအလျောက်ကြရောက်သွားလို့ထိုးပေါက်ခုတ်ဆွတ်တတ်ကြတယ်ထထတူတူသက်ရှင်မျိုးမူသိန်းစုံငရဲခေါ်ရတယ်ဘုံသက်900လူမှာတွေ့ရင်တရက်900နှစ်ရှိတယ်
ဘယ်လောက်ရှိမလဲတွေ့ကြွယ်အဲလာကတိဘုံငရဲ့အတဖဲအမြဲမှာပါွယ်ဒီတိုင်စင်နာကြည်သားမှာလူတက်တန်းနဲ့တွေ့ကြည်တိန်းစုံငရဲ့တဲ့တရက်ကိုတဲ့ ဘုန်းကြီးတို့လူတက်တန်းနဲ့တွေ့လို့ရှိရင်နှစ်ကိုးသန်းရှိတယ်။ဘယ်လောက်ရှိတယ်တဲ့လဲ။အမလေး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 ငရဲကြသွားပြီဆိုရင်ပြန်တက်လာဖို့မလွယ်ဘူးဆိုတာအဲ့ဒါပြောနေတာ။ကိုကတစ်နှစ်ဆိုရင်ဘယ်လိုနေမလို့ဆိုတာတွေ့ကြည့်တော့ကိုကတရက်ကိုဒီမှာနှစ်ပေါင်း 900 ညပေါင်းဘလောက်လဲနေပေါင်း900နဲ့မိသားတွေဘလောက်ကြောင်းစရာကောင်းလို့ဆိုတာဝင်းပြောင်ချက်မြဲလက်နေမြဲနဲ့ငရဲတိမြဲအကြောင်းဝဲတန်ကြမ်းအလျောက်ကြောက်သွားလို့ထိုးပေါင်းခုတ်ဆွတတ်ကြတယ်ကိုကတယောက်တည်းဟိုမှာငရဲတိနေကသိအားကောင်းတာရမတော်ရမကလို့ခေါ်တယ်ငရဲတိကြီးတွေနှစ်ဘလူးကြီးတွေလက်မောင်းနှစ်ဖက်ဆွဲပြီးတော့တကားတဲ့သားတွေနဲ့နှုတ်နှုတ်ပေါင်းအစင်းပြစ်တာထိုးပေါင်းခုတ်ဆွတတ်ကြတ
ထထတိုးတိုးသက်ရှင်မျိုးမို့သိန်းစုံငရဲ့ခေါ်ရတဲ့ဘုံတဲ့ငါရလူမှတွေ့ရင်တရက်90နှစ်ရှိတယ်360 90မြောက်ရင်360ကိုတစ်နှစ်လို့ပေါ်တော့သူတို့တစ်နှစ်နဲ့မြောက်လိုက်စမ်းနေအော်လီကဏ္ဍတွေကိုအများကြီးထွက်လာ360 90မြောက်ရင်ဘယ်လောက်ရှိမလဲတွေ့ကြကွယ်အဲ့ဒါကသိန်းစုံငရဲ့အသက်ဖဲအမြဲမပါကွယ်ပိသန္တိအဲ့ဒီငရဲမျိုးကိုတရားဟောတဲ့ဘုန်းကြီးဟောတရားနာတဲ့ပိသတ်ကရောက်ဘူးပြီရောက်ခလာမရောက်ခဲ့ဘူးလားရောက်ဘူးပြီရောက်ဘူးပြီပြန်လွတ်လာတာဘာဖြစ်လာတာလဲအကုသိုလ်ကံကုံသွားလို့ဘာကုံသွားလို့လဲမြတ်စွာဘုရားကတတ္တဝါတွေမရောက်ဘူးလေဘုံမရှိဘူးလို့ဟောလာတာဟော32ဘုံပါလေလူဘုံနတ်ဘုံမြမဘုံငရဲဘုံကြိုက်တဲ့ဘုံတွေသွားခဲ့ပြီပြီစုံစမ်းသွားလာခဲ့ပြီပြီတန္တရာခရီးသွားနေတာမရောက်ဘူးတဲ့ဘုံမရှိဘူးတဲ့မဖြစ်ဘူးတဲ့ဘုံမရှိဘူးတဲ့အဲ့ဒီငရဲဘုံမှာတရားနာတဲ့ပရိသတ်တွေကိုတရားဟောတဲ့ဘုံကြီးကိုရောက်ခဲ့ပြီပြီလားမရောက်သေးဘူးလားဘာဖြစ်လို့လဲအကုသိုလ်ကံကြောင့်ဘာကံကြောင့်လဲကုံသွားပြီကုံလို့လွတ်လာတာဟောဟုတ်တယ်မဟုတ်လားပြန်သွားခြင်းလေးလားအမလေးပြန်မသွားခြင်းတဲ့တော့ပြန်မသွားခြင်းတဲ့တော့ဘုရားကမတိလို့လုတ်ပြီးလို့သွားတာကံကောင်းလို့လွတ်လာတာကုံလို့လွတ်လာတာဒါကြောင့်ဟောလို့ဇလိတံဝုဒဟတိခန္တိတံပိနေရိကာဇိဝတံယမိကုဏောတိတိန်ဇိဝတိဘဝုစတေယမိနေရိကံကြမယင်းဖန်လာခြင်းကကံကြမ္မာရင်မှလာခြင်းကမကွင်းနိုင်အောင်အတင့်ဆောင်လျက်တွင်းလောင်တည်းစီအကျဉ်းတော်သောငရဲကြီး၌နေရဤကအမြဲအစွဲအနေနဲ့ဖြင့်တတဲတဲစုငရဲသူတတဝါတို့သည်ဇလိတာဝုဒဟတိဤပြောင်းတလဲ့လဲ့အယောင်ထွက်သည်လက်နဲ့တိုင်ဆွဲငရဲထိန်ကြီးတို့ကခန္တိတာပိအနေရောက်အောင်တောက်တောက်ဖြာစင်တန်ညင်းအပ်ပါကုန်တော်လီပုဏ္ဏဘိဇိဝတံအခုလိုကံမကုန်မြန်လျင်တပံဆက်တီအတ္တရှိကြလေကုန်ဤသောနိရယောဒုက္ခရောကံမကုန်မြန်လျင်တပံဆက်တီအတ္တရှိယောငရဲဘုရားတိန်စီဝတိတိန်ကိုငရဲဟူ၍ပါဝဇတိပြုတ်ပါအလိုက်ယုတ်တိုက်အောင်ကောင်းစွာမသွေခေါ်ဆိုအပ်ပါပြီတော်တည်းအေရှိတာတဲ့မှာပထမဥဆုံးငရဲလို့ခေါ်တဲ့တိန်စိုးငရဲတဲ့ဗာငရဲတဲ့လေ
အဲ့ဒီသိသောမယမခံပြီးတော့ငရေကြီးမှာခံပြီးလို့အကျွဲအကြံအဘုဒ္ဓကံလေးတွေရှိသေးခြင်းငရေငယ်တွေမှာပြောင်းခံဟာတဲ့ကြောက်เสียကောင်းတာပဲငရေကြီးမှာခံပြီးလို့အဘုဒ္ဓကံအကျွဲကြံလေးတွေကြံနေသေးခြင်းဘယ်မှာပြောင်းခံရမလို့ဆိုရင်ငရေငယ်မှာပြောင်းခံဘယ်မှာပြောင်းခံရမလဲငရဲငရီမှာမခံရတော့တဲ့အကုသိုလ်ကအကျဉ်းချံလေးတွေရှိနေဦးမယ်ဆိုရင်လည်းပဲပိဋ္တာနဲ့တန်ရင်ပိဋ္တာဘဝကိုပြောင်းပြီးခံတဲ့တိဋ္ဌာန်နဲ့တန်ရင်လည်းပဲတိဋ္ဌာန်ဘဝကိုပြောင်းပြီးတော့ခံရဦးမယ်တဲ့ပိဋ္တာဘဝတိဋ္ဌာန်ဘဝတွေရောက်တော့လည်းပဲပိသတ္တိလောဘဒေါသမောဟတွေကြီးပြီးတော့အကုသိုလ်ကံတွေထပ်ပြီးတော့သိသွားတဲ့အခါကျတော့ငရဲကိုပြန်ဆင်းဒီလိုနဲ့ပဲအပေတန္တရာကြီးလည်နေတယ်တဲ့အပေကြသွားပြီဆိုရင်အပေတန္တရာမှာတဝဲလဲလဲနဲ့ဖြစ်နေပြီလူဘုံလူဘဝပြန်ရဖို့ဆိုတာသိခဲ့ပါတယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်သာမနုဿတ္တဘာဝဒုံတဘာတဲ့ပါတယ်လေမနုဿတ္တဘာဝဒုံတဘာလူအဖြစ်ကိုရခဲ့တယ်လို့ဘုရားမဟုတ်ဘူးလားအေးဘုရားရှင်ကိုရောမြတ်ကလူအဖြစ်ရခဲ့တယ်တဲ့တန်ကုန်လို့ငရဲဘဝပိဋ္တဘဝတိဋ္ဌာဘဝဒီကဘိတို့ပြေးတယ်လွတ်လာတယ်ပဲထားပါအောင်အနေကြာခဲ့တဲ့ဘုံဘဝကဝါဒနာဇယိုက်တွေလူဘဝရောက်လာတော့အဲ့ဒီဇယိုက်တွေပါလာတာပဲပါလာတဲ့အခါကျတော့ဘယ်နဲ့ပုဂ္ဂိုလ်ဖြစ်တုံးဆိုတော့လောဘတွေဒေါသတွေမောဟတွေဇယိုက်တွေကျန်ပြီးတော့လူလောကရောက်လာပြန်တော့လည်းပဲလေဒီလူဟာဆိုဆုံးမလို့မရခေါ်လို့ပြောလို့မရအာဒုညာတက်တဲ့သူပြည်စီကိုသူသားမရဆောကလိပြောဆဲဆိုတိုင်းတော့အရသာလုံးရှင်နာရီထင်နိုင်ကျဲတော့တာပဲတဲ့အဲ့ဒါဇယိုက်ပါလာတာဘာပါလာတာလဲအေးဟိုငရဲဘုံတိဋ္ဌာန်ဘုံပိဋ္တာဘုံတွေမှာအနေကြလာတဲ့ခါကျတော့အဲ့ဒီဘုံကဇယိုက်တွေကပါလာတယ်တဲ့ပြေတတ်နေရင်အေးဒါကြောင့်ဘုလိုဘုရားရှင်ကိုရောမြတ်ကစစ်သားတို့ငရဲဘုံတွေဟာပြောမယ်ဆိုရင်မကုံနိုင်ဘူးတဲ့ငရဲရဲ့တတန်းငရဲဆင်းရဲဒုက္ခရောက်ပုံနေကြောက်စရာဟူရမြကိုကထိတ်ခေါင်အပယ်လေးမျိုးအစိုးရှိဆောင်ဆင်းရဲဒုက္ခလုံးဝကုံအောင်မြတ်ရှင်သောဟောပြောမကုံပေါင်းအရေးတကအရေးဘယ်ရေဝပင်အကြီးဆုံးလဲဝေခွဲဆင်းခြင်းအပါယဘေးအရေးသာလေအကြီးဆုံးအလုံးမစေခြင်းအရေးတကအရေးဘယ်ရေးကြည့်တယ်အပါယဘေးဝေးရေးကြည့်တယ်အဲ့ဒီဘေးကဝေးရန်အောင်ပဲအရိယာဖြစ်အတိတ်တည်းရမယ်အပေတခါကြပြန်ရခဲ့တယ်အပေမှာပဲတဝဲလေလေပြန်ရောက်လာလေလူတဲ့ခါပွဲရုံညာဆိုကြံရုံကံကုန်တယ်အပဲပြန်ကြသွားရင်ပြန်တက်လာဖို့မလွယ်ဘူးတက်လာရင်လည်းပဲပြေသတ်တဲ့လူချမ်းစိတ်ချမ်းတဲ့ဟိုမှာပါလာခဲ့တဲ့ဇယိုက်တွေကလူဘဝကြည့်အောင်ကူးလာပြီးတော့လူချမ်းစိတ်ချမ်းဖြစ်တယ်တဲ့အပဲတခါကြပြန်ရခဲ့တဲ့အပဲမှာပဲတဝဲလေလေပြန်ရောက်လာလေလူခဲခါခွဲရုံညာဆိုကြံရောကံကုန်နေအဲ့ဒီလိုအပဲဘေးကြီးတွေကိုကြောက်ဖို့လန့်ဖို့လို့ဘုရားရှင်ကိုရောမြတ်ကဒေဝဒုဒ္ဒသုတ်တံမှာငရဲခန်းကြီးဟောခဲ့တာသုတ်တံနာမည်ကဒေဝဒုဒ္ဒသုတ်တံနဲ့ဘာသုတ်တံနဲ့လဲအေးဒါကြောင့်ဘုလိုဘုရားပြည်သားပေါင်းသူတော်ကောင်းတို့သာသနာတော်ကြီးနဲ့တွေ့ကြုံနေတော့မှာမိကောင်းပါကောင်းဆရာကောင်းနေထံချစ်တတ်ပြီးတော့သူတို့ရဲ့အဆုံးအမတွေကိုရအောင်ယူပြီးတော့ကုသိုလ်အကုသိုလ်ခွဲခြားတင်းမြင်ပြီးတော့ကုသိုလ်ကိုဆောင်အကုသိုလ်ကိုရှောင်းပါကိုဆောင်ပါကိုရှောင်အေးကုသိုလ်ကိုဆောင်အကုသိုလ်ကိုရှောင်ပြီးတော့နေမှအပေဘေးကလွတ်မယ်တဲ့ဘာလပန္တိတသုံးဆိုတာရှိသေးတယ်အဲ့ဒီဘာလပန္တိတာသုံးပါဘုရားရှင်ကိုရောမြတ်ကဥပမာဆောင်ပြီးတော့ဟောရတာရှင်သားတို့ရာဇဝတ်သားတခိုးတယောက်ကိုဖမ်းမိရောဖ
ဖမ်းမိတော့ခြေတုံးကသူများပြည်စည်းခွင့်ရင်အသက်သေးခန်းနဲ့တတ်ရမယ်။အဲ့ဒါဘယင်းအမိန်နဲ့အဲ့ဒီရာဇဝတ်အဲ့ဒီရာဇဝတ်သားသခိုးကိုမနေ့ပိုင်းမှာလှန်အချက်တရာနဲ့လှန်အချက်ဘယ်လောက်ထိုးရမလဲ။အဲ့ဒီသခိုးကိုလှန်အချက်တရာထိုးမသေးဘူးလားမသေးဘူးနေ့လယ်ပိုင်းမှာလှန်အချက်တရာထိုးသေးသလားမသေးဘူးမသေးရင်ညနေပိုင်းမှာလှန်အချက်တရာထိုးတဲ့လှန်အချက်300ခန္ဓာကိုယ်တစ်ခုလုံးမှာသခိုးကိုထိုးတဲ့လှန်ချက်ဘယ်လောက်လဲအဲ့ဒီလိုလှန်ချက်300ပြင်းပြင်းထန်ထန်ထိုးပြီးတော့တတ်တာတော့မှမသေးတဲ့သခိုးဟာဒုက္ခဝေဒနာတွေကိုဘယ်လောက်တောင်ခံစားရမလဲဆိုတာစဉ်းစားတာကြည့်ပြီးတော့အဲ့ဒီလိုခံရတဲ့ဝေဒနာထက်အစပေါင်း1000ဘက်ကငရဲမှခံရတာကပိုပါတယ်တဲ့လက်ထဲမှာဆုပ်ကင်လို့ရတယ်။ခဲလုံးလေးတစ်လုံးနဲ့မြင့်မို့တောင်ကြီးနဲ့နှိုင်းကြည့်တယ်။မြင့်မို့တောင်နဲ့ခဲလုံးနှိုင်းလို့ရလား။မြင့်မို့တောင်ကြီးကအကြီးကြီးဟုတ်တယ်မို့လား။လက်ထဲမှာရှိတဲ့ခဲလုံးလေးကသေသေးလေးအဲ့ဒီလိုနှိုင်းလို့မရသလိုပြောပြလို့မရလောက်အောင်ကိုနှိုင်းလို့မရသလိုငရဲမှခံရတဲ့ဒုက္ခကလည်းပဲပြေသတ်တဲ့အလွန်လုံးကိုဆင်းရဲပါတယ်။ယာဝေစိတံဘေကဝေနဒုက္ခတံအခဏိနံပပုနိတုံးယဝဒုက္ခနိဒယာဘိခဝေယံတို့မြောရှင်တန်တို့ယဝစီတံငရဲမှဆင်းရဲသလောက်အခါနေနငါဘုရားဟောကြားတော်မူသဖြင့်ပပုနိတုံးအပြည့်ဆုံးတို့ရောက်ခြင်းကနဒုက္ခရမလွယ်ပါနိဒယာငရဲသည်ယဝအလွန်သေးသလျင်ဒုက္ခဆင်းရဲစိတ်တဆင်းရဲအယတ်တို့ပါပဲဒီလိုဘဂဝါဘုန်းတော်၆ဆူအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကအဝစာရောကရုဏာရှိတာမေတ္တာအားဖြင့်ပိန်ကြတော်မူလိုက်ပါပဲတည်းဂိုင်းမေတ္တတေနမတ္တိငရဲပြီးသွားပြီသိင်းသောငရဲ့ဘာငရဲ့လဲနမတိငရဲ့ကံကိုပြောမယ်ကာလတုတ်ငရဲ့တဲ့ဘာငရဲ့တဲ့ကာလသုတ်တံပါတိတဝါဣဋ္ဌတိသန္တိကာလသုတ်တော်ဣဋ္ဌဤငရဲ့မှာကာလသုတ်တံမဲနဲ့တော့တမင်းကျော်ကိုပါတိတဝါချ၍တိသန္တိရွေကြလေကုန်၏ဣတိထောကြောင့်တောနိဒယောထုံရေသည်ကာလသုတ်တော်ကာလသုတ်ရေမြည်ပါ၏ဒီလိုတတ္ထဗံကောင်းစွာမသွေမသာထိုက်ပါ၏တတိကာလသုတ်ရေကိုရောက်သွားတဲ့အကုသိုလ်ကံကြီးမားတဲ့ဒုညသက်တေသသူပစီကိုသူသားမယားစွာကလိန်ပြောအရဲတော့လှုပ်ချင်တာလှုပ်ဒုတိယအလုပ်လုပ်ထားတဲ့ပုဂ္ဂိုလ်သွားကောအဲ့ကာလသုံးငရဲရောက်ရောရောက်တဲ့အခါကျတော့အဲ့ဒီယမတော်ယမကလို့ခေါ်တဲ့ငရဲဒိန်ကြီးတွေကထွက်ပေါက်လေးပေးထားတယ်ဗလိပေးထားတယ်ပြေးပေါက်လေးပေးထားတယ်ပြေးကွာလို့ဆိုတယ်ပြေးကွာလို့ဆိုတော့လွတ်ပြီးထင်ပြီးတော့ပြေးတာပေါ့ဘုရားသားကြီးပြေးလေပြေးရောတခါတဲ့နောက်ကနေပြီးတော့လေအယောင်နဲ့တပြောင်မြောင်တောက်နေတဲ့တခါတဲ့လက်နဲ့တင်ဆွဲကိုင်းပြီးတော့ဘုန်းတော်ဘုရားသားကြီးနောက်ကနေတခါတဲ့လိုက်တော့တာပဲတဲ့ပထမတော့ရက်ကြည့်နေသေးတာပြေးကွာဆိုတော့ပြေးတာပေါ့နောက်ကနေအဲ့ဒါယမတော်ယမကလို့ခေါ်တဲ့ငရဲတင်းကြီးတဲ့နောက်ကနေလိုက်လာတဲ့အခါဟာလိုက်လာပြီကွာလိုက်လာပြီကွာပြေးဟေးပြေးဟေးပြေးဆိုအကုန်လုံးတက်သားတဲ့ဆုပြီးတော့ပြေးကြအောင်ပြေးရင်ပြေးရင်ပြေးရင်နဲ့ပြေးတာမပြေးနိုင်တော့ဘူးအမောဆို့အမောဆို့ပြီးတော့တုံးလုံးပလက်တွေလဲကုန်အဲ့ဒီလိုတုံးလုံးပလက်တွေလဲကုန်တဲ့အခါကျတော့မာတဲ့ယမတော်ယမကလို့ခေါ်တဲ့ငရဲဒိန်းကြီးတွေကတခါတည်းဖမ်းချုပ်တာပဲဖမ်းချုပ်ပြီးတော့မောက်ခုံလုံးတဲ့ကောင်းမောက်ခုံလုံးပလက်သမားနဲ့ပလက်ထားထားပြီးတဲ့အခါကျတော့အဲ့ဒီမှာဘာလို့တော့ဆိုခန္ဓာကိုယ်ပေါ်မှာလေကျိုးမဲမဲနဲ့မြင်းတားတာလေကျိုးဖြူလားကျိုးမဲလားအဲ့ဒါဘုန်းကြီးတို့ဒီလက်သမားတွေသုံးတဲ့ကျိုးပေါ့လက်သမားတွေကြောင့်တမင်းကျိုးလို့ခေါ်တဲ့ခြေတုံးကတော့အဲ့ဒီတမင်းကျိုးနဲ့ခန္ဓာကိုယ်မှာကျိုးမဲမဲကြီးနဲ့တခါတည်းကျိုးဆွဲလာမယ်ဟိုဘက်ကယမရောဒီဘက်ကယမကငရေရင်းကြီးမြောက်ကကျိုးနဲ့ဆွဲမှတ်ပြီးပြီလားမှတ်ပြီးပြီအေးအဲ့ဒီမှတ်ပြီးအဲ့ဒီကျိုးအတိုင်းမြင်တာပြီးတော့မလို့တော့ဓာတ်နဲ့ခုတ်တာလေမ
ဘာနဲ့ခုတ်တာလဲအဲသူကလွဲမှာကြောက်လို့ကျိုးနဲ့တဲ့တဲ့တန်းပြီးတော့မှကျိုးလေးနဲ့တန်းပြီးတော့အဲကျိုးတဲ့တဲ့နေအောင်ဓာတ်တွေနဲ့ခါခုတ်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 ပြီးတော့ချတာလေပေါက်ဆိုင်နေနဲ့ခုတ်တာလေနာလွန်းလို့လေအဲ့ဒီမှာတခါတဲ့အော်ဟေးနင်းညူပြီးတော့အမလီမလုံးပါနဲ့မလုံးပါနဲ့ယမတော်ယမကမင်းကြီးတို့ရဲ့မလုံးပါနဲ့မရဘူးဆိုလောက်ခဲ့တာလာဖဲပွားတော့ခုတ်ပါအဲ့ဒီလိုနဲ့ဘုရားပြေသားရေအဲ့ဒီလိုနဲ့နာလွန်းလို့အော်ဟေးနင်းညူပြီးတော့အဲ့ဒီမှာလေသေအကုသိုလ်ကဂုံကြီးကမကုန်သေးဘူးမကုန်သေးပြန်ဖြစ်အဲ့ဒီနာပါတယ်လူပြန်ဖြစ်လိုက်အခုတ်ခံလိုက်လူပြန်ဖြစ်လိုက်အခုတ်ခံလိုက်နဲ့ညင်းချိုးနဲ့တန်တားပြီးတော့ခုတ်တဲ့ငရဲကိုကာလတုံငရဲတဲ့ဗာငရဲတဲ့လေအဲ့ဒီငရဲတတန်းကဘလောက်ရှည်ဆုံးဆိုလို့ရှိရင်မေတ္တာတည်းတိမ့်ဆိုငရဲတတန်းနဲ့လေးစားတပြီးတော့ရှည်တယ်လူတို့ရဲ့အသက်နဲ့တွေ့ရင်ကာလတုံငရဲတရက်ကိုလူတဲ့နှစ်ပေါင်း3ကြိမ်နဲ့6တန်းနဲ့ဘလောက်ကြားလဲအဲ့ဒီကာလတုံငရဲကိုတရက်ပဲခံမှာများများမခံနဲ့လူတဲ့နဲ့ပြန်တွေ့ရင်3ကြိမ်6တန်းနဲ့မလေလူလောကတက်ကလည်းတူလိုက်တာလူလောကမှာအသက်80 80 90တရာကိုသိကုန်ပြီရှိသေးလားငရဲကြတော့သွားပြီးတော့အသက်ကသွားရှည်နေမြန်ရောငရဲသက်နဲ့တွေ့ရင်ဘိန်းတို့ပြေးတိုင်းတရက်ကိုတရက်ကိုအဲ့ဒီကာလတော့ငရဲရဲ့တရက်ကိုလူတက်တန်းနဲ့တွေ့ရင်နှစ်ပေါင်း3ခရီးနဲ့6တန်းကြတယ်တဲ့ကဲဆိုလိုက်ပါဝင်းပြောင်းထက်မြက်လက်နဲ့ဆွဲလို့မရေထိန်များလိုက်ကြတယ်အမောဆုကမူမိုက်လဲတော့ဆွဲဆန့်မြင်းသားလုပ်ကြတယ်မြင်းသားရမှာဓာတ်နဲ့ခုတ်လို့ကာလတုံးလို့ခေါ်ရတယ်သူတို့အသက်လူနဲ့တွေ့တော့တရက်3ကြိမ်6တန်းခွဲအဲဒါကကာလ3ငရဲ့အသက်ဖဲအမြဲမပါခွဲဝင်းပြောင်ထက်မြဲလက်နဲ့ဆွဲလို့ငရဲ့ထိမြလိုက်ကြတယ်အမောဆုကမူမိုက်လဲတော့ဆွဲဆန့်မြင်းသားလုံးကြတယ်မြင်းသားရမှာဓာတ်နဲ့ခုတ်လို့ကာလတုံးလို့ခေါ်ရတယ်သူတို့အသက်လူနဲ့တွေ့တော့တရက်3ကြိမ်6တန်းခွဲအဲဒါကကာလသုံးငရဲ့အသက်ဖဲအမြဲမပါခွဲကာလသုတ်တေနတစ္ဆန္တိယံမိနိရယပါလကအနုဗန္တာပပတံတေကာလသုတ်တော်ပဝုစတိယံမိနိရယကံကြမ္မာယင်းဖန်လာညင်းကမကွေးနိုင်အောင်အတင်းဆောင်လည်းသင်လောင်ပိစီအကျဉ်တို့သောငရဲကြီး၌နိရယပါလကပြောင်းတလဲလဲအယောင်ထွက်သည်လက်နဲ့ကင်ဆွဲငရဲထိန်တို့ဤဒီကအနုဘန္တံတာကောင်းတက်တိုက်ခွေးတွေလိုက်တော့ရိုက်နေတန်ညင်းအတင်းလိုက်အကုန်ပြီးဖြစ်၍ပပတံတိဟောတဟိုင်းတိုင်းအမောဆိုင်လျေမိုးမိုက်လဲညာငရဲသူငရဲသားတို့ကိုကာလတုတ်တေနာတိ၍ဓမ္မလက်ကင်ထားသည်တင်များတိုင်းယိုတမင်းယိုဖြင့်ဒေဇန်တိတိုင်းတန်ထက်အောင်ပက်လဲမောက်လျက်ရှေ့နောက်ရှုပ်ဝေးခုတ်ရွေးကြလေကုန်၏တောနေရယောဒုဗေလိုကံမကုန်ပြန်လျင်ဟံမရှုပ်ပြီးခုံးလေးကြယုံငရဲ့အိုးကိုကာလတုတ်တာတိကာလတုတ်ငရဲ့ဟူ၍ဘာဝဇတိပြုပန်းအလိုက်ယုံတဲ့ကိုက်အောင်ကောင်းစွာဝန်သွေးခေါ်ဆိုအပ်ပါပြီတကား
ငရဲ့ဘယ်နှခံပြီးသွားပြီ။ဘာငရဲ့နဲ့ဘာငရဲ့နဲ့။ဒိင်အေးဒိင်ဆိုငရဲ့နဲ့ကာလတုံငရဲ့တဲ့။ကြောက်စရာမကောင်းဘူးလား။အမလီကြက်သိမ့်တော်ထားတယ်နော်။ခံရမထောင်ဘူးခံရရင်မထောင်ဘူး။တော်သေးတယ်မရောက်သေးလို့ဟုတ်တယ်မို့လားမသွားကြရင်ရတယ်ရသလားမရဘူးလားရောက်ပြီးမှပြန်လာကြလို့ရသလားအဲရောက်ပြီးမှပြန်လာကြလို့မရဘူးတော်သေးတယ်ဘုန်းကြီးတို့ကံကောင်းတာဘာကောင်းတာလဲကံကောင်းတာမသွားနဲ့မသွားနဲ့ဟောတာပရိသတ်ကြီးဘာသွားလို့မလဲဒါဖယားဟောခဲ့တာဘုသူဟောခဲ့တာလဲဖယားကိုယုံရင်ဖယားစကားလည်းယုံရတယ်ဟုတ်တယ်မို့လားမြတ်စွာဘုရားကတမန်ကြီးကညာနဲ့ကြည်ပြီးတော့ဟောခဲ့တာအဲ့ဒီလိုခံရတယ်ကွာတဲ့ငရဲမှာနောက်နမသုံးငရဲကတန်ခါတငရဲတဲ့။ဘာငရဲတဲ့လဲ။မဟန္တာဇလိတာအယပပတာတံပုဏ္ဏပုဏ္ဏခဏန္တိဣဋ္ဌာတိတံခါတော။ဣဋ္ဌာဤငရဲမှာမဟန္တာကြီးမားကုန်သောဇလိတာအယပပတာအလျံပြောင်းပြောင်းတောက်တော့တန်တောင်တို့သည်တံပုဏ္ဏပုဏ္ဏအဖမတလဲလဲခဏန္တိကြိတ်ချေတတ္တကုန်ဤဣတိထိုးကြောင့်သောနိရယောထုံငရဲသည်တံဃာတော်သံဃာတငရဲမိဟုတထဝံကောင်းစွာမသွေမသာထိုက်ပါပေတော်သတည်းကိုယုဇနာကျေတယ်တဲ့ငရဲဘုံကြီးဟာကိုယုဇနာကျဲတဲ့နေရာမှာအလျံတပြောင်မြောင်ရဲရဲတောက်အောင်အကြောင်းနေထွက်နေတဲ့တံမြေပြည်ကြီးတဲ့ဗံမြေပြည်ကြီးတဲ့လေအေးတံပြားတွေခင်းလာတယ်လို့မှတ်ပြန်အဲ့ဒီတံပြားတွေကတကားတဲ့မိတွေတခုတပြောင်မြောင်အကြောင်းနေထွက်ပြီးတော့တောက်နေတာအဲ့ဒါငရဲခံရမဲ့သူကအဲ့ဒီမှာတကားဝါကနေသွားဖြစ်တာဝါကနေသွားလဲဖြစ်တယ်ဖြစ်ကောအဲ့ဒီတံမြေပြည်ကြီးပေါ့တခါနဲ့နစ်ကြသွားပြီးတော့ခါတဝဲမြုပ်သွားတယ်ဗတ်တဝဲမြုပ်သွားတယ်ခါတဝဲမြုပ်သွားတော့ဘယ်လိုမှလှုပ်လို့မရတော့ဘူးတံမြေကြီးကတန်နေနဲ့ညှက်ထားသလိုဖြစ်တာခါတဝဲကမြေကြီးတွေမြုပ်တယ်တန်တွေကမိတွေလောင်နေတာအဲ့ဒါနဲ့မိတွေလောင်တော့အော်တယ်ဟိုကြည့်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 နေတော့မှဘိန်းတို့ပြေးသားရေအရှိအနောက်တောင်မြောက်အရောက်လေးအရက်လေးမျက်နာကနေပြီးတော့မီးတွေတောက်လောင်နေတဲ့တန်တောင်ကြီးတွေတဲ့လိမ့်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 နဲ့ဘာနဲ့တူတော့ဆိုရင်လေဘုန်းကြီးတို့အခုဒီအဲကမာဆဲတို့ဘာတို့တကူသွားတဲ့အခါမှာလမ်းတမဟုလမ်းတိတ်စိတ်ကြီးတွေမတွေ့ဘူးလားဟမ်မတွေ့ဘူးလားတန်လုံးကြီးတွေ့တယ်နော်အဲ့ဒါတခါလေမြေကြီးတွေကျက်ရင်တဲ့အဲ့ဒီပုံစံတိုင်းပဲတဲ့ဒါပေမဲ့တန်တောင်ကြီးတွေအဲ့ဒီတန်တော်ကြီးတွေအဲ့လမ်းကျိတ်ဆက်ကြီးမျက်လုံးနဲ့မြင်အောင်ကြည့်ထားလိုက်လူကတန်မြေပြင်ပေါ်မှာခါတဝဲမြုပ်နေတယ်အဲ့ဒီလိုလမ်းကျိတ်တဲ့လမ်းကျိတ်ဆက်လိုပုံစံမျိုးတန်တော်ကြီးတွေကလည်းပဲမိတွေတခါတည်းတဟူးတပြောင်တော့တောက်ပြီးတော့ဟီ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 နဲ့အပန်နေပြီးတော့လာတာနဲ့အပန်နေပြီးတော့လာတဲ့အခါကျတော့တအီးအီးနဲ့တခါတည်းလိမ့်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 နဲ့ကြည့်ပါလားလမ်းကျိတ်ဆက်ကြီးတွေသွားနေမြန်မြန်မှသွားလို့မရဘူးလေသူပြေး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 သွားရတာကိုအဲ့ဒီလိုတခါတည်းတိနဲ့ရောက်လာပြီးတော့ငရဲခံရတဲ့လူကိုလာကြိတ်တယ်တဲ့လာကြိတ်တဲ့အခါကျတော့သေတာပေါ့လာကြိတ်တော့ဘာဖြစ်လဲသေတော့လမ်းကြိတ်ဆက်ကြီးကအရှိကနေလာကြိတ်ချသွားတယ်အနောက်ကိုပြန်ထွက်သွားတယ်ဝါကနေဆိုသူပြန်ဖြစ်ပြန်ဟောတယ်ဟောအကုသိုလ်ကမကုန်ဘူးသူပြန်ဖြစ်ပြီးတော့အနောက်ကလမ်းကြိတ်ကြီးလုံးကလာပြန်ဟောတယ်ကြိတ်သွားပြန်ဟောတယ်ပြပြီးတော့သိတာမကုန်ဘူးလားဝါကနဲ့လူပြန်ပြန်တောင်းကတခါတည်းလာပြန်တော့ကြိတ်စရာတခုဝါကနဲ့သိပြန်ဖြစ်မြောက်ကတခုလာပြန်အရင်လေးမျက်နှာကအဲ့ဒီလိုအပြင်းပြင်းအလန်းလန်းကြိတ်နေတာလေပြေးသားရေအဲ့ဒီငရဲကလည်းတော်တော်ခံရတာခက်တယ်ခက်သလားမခက်ဘူးလားအဲ့ဒီငရဲမျိုးအစမ်းခံရင်နီနီလေးသွားခံကြည့်လိုက်လမ်းကြိတ်ဆက်လေးခါတော့ပြုတ်ပြီးတော့ငါကြိတ်ကြည့်စမ်းပါဗျာလို့ဘယ်တဲ့နေမလို့လို့တခါတည်းပြသွားလို့ရှာရမှာတော့မဟုတ်ဘူးအဲ့ဒါဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောင်ကြားကသဗ္ဗညုတဉာဏ်တော်ကြီးကြည့်ပြီးတော့အဲ့ဒါဟောခဲ့တာပရိသတ်အကုသို့ကံမကုန်မချင်းနဲ့ရာအရှိကတက်ကြီးနဲ့လာကြိတ်သွားလိုက်ပြားသွားလိုက်တေးသွားလိုက်ဝါကနဲ့ပြန်ပေါ်လိုက်အနောက်ကလာကြိတ်သွားလိုက်တောင်ကလာကြိတ်မြောက်ကလာကြိတ်အရှိကလာကြိတ်အနောက်ကလာကြိတ်တောင်ကလာကြိတ်မြောက်ကလာကြိတ်နဲ့အောင်မလေးဘလောက်တောင်ခံရမလဲဆိုတော့ကြည့်ပြီးတော့ပရိသတ်ရဲ့အဲ့ဒါငရဲတက်နဲ့တွေ့လို့ရှိရင်အနည်း2000ရှိတယ်တို့ငရဲသက်ကဘယ်လောက်လဲ
ไอ้ตัวเตยก็บุญโลลูกนี่เนี่ยตั้วไล่ได้อาการจ้ะ14กระเทเนี่ย4ตันสิเด้เบลောက်สิเด้เลยเนี่ย14กระเทเนี่ย4ตันน้องสิเด้เด้แกโซไล่บาตําเมปูมาคาถีเหมี่ยวโล มะล่องไหนแม้ชีเซวะอะเลยังเปียงเปียงตันตองนี้กาออมีฮีโลจิตเฉยเดตันตองนี้อตันธรรมะละโลตังกาตะโลขอยะเดงะเยตะเยลุเนตั่วต่อ กะดิ44ตันกวยเอดาฆะตังกาตะงะเยอะตะเพมะล้วยมะปะกวยตัมมีภูมาคาฉีเหมี่ยวโลมะล้วยไหนแม้ชีเซวะ อะไรอย่างเปียงเปียงตันตองนี้กาออมีฮีโลจิตเฉยเดตันตองนี้อตันธรรมะละโลตังกาตะโลขอยะเดงะเยตะเยลุเนตั่วต่อกะดิ44ตันกวย ตันตองนี้อตันธรรมะละโลตังกาตะโลขอยะเดตังกาตะงะเยสุดาเอ้อล่ะเวเนี่ยอโยมยะปัตตระเปียงยามิกัตติมัตตังโพธิติเตอโยเตลาตังกาจินติตังกาตอติโพสะเตยามินี่เลยกัญจมายินพันลาญิงะมะกวยนายอองอะเต็นซองเลยตื้นลองไปสีอะจินโตตะงะเยจีนายอโยมยะปัตตระเปียงโกอยู่ตะนา อะเลยัญญาติตัมมาอติปิโตมีเวนี้เวกัตติมาตังภวะเลี่ยวเตคาลောင်းเนอองตะเวติเตยิงใหญ่สุขังมะลุ่ยังยิงใหญ่สุขังมะลุ่ยังบ่มยุ่นน่ะตื้นทางเยตาโรโกอโยเตลาโจติเตยิงเตเฮยญานอองอะเลยัญญาติปิโตมีตันตองจีโรติ ตังกาเดติชิ้นหนองนะเพชิ้นหนองนะเพสีแม่ถั่วฤเสเสในมวยจิ้งเฉจะลีโกอีตอนนี้เลยยอโทกะโลกังมะกုံเปลี่ยนเลยพันมันในมวยจิ้งเฉจะอยู่ในเยโอโกตังกาโดติตังกาตะในเยหูฤปาวเสติปิ้วปะอไลยุทธไกออง ก้องสวามะตุยขอสู่อัปปะเวมีตะกาเป็นครูพี่ตัวนี้แหละนเยต้องจะไปสิดีเด้บรรดาสิแหละเอ้ฮ้อยามมาก็ชิดถัดตองบรรดาฮ้อยามมาแหละแกนำมาเลยนเยโกตั้วจ้าสู่ปิยตะยิรอรูวะนเยเด้บางนเยเด้แหละ เอตณีอาภิตุโอขอลุยะดีเดสาละรอรูวะงะเยมหารวะรวนติอิฏฐานติรอรูวะอิฏฐาอิงะเยนะมหารวนจีสวาโตอะตังโกรวนติออมีจะลิโกอิอิติโทจองตอนนี้ยอทวงะเยนิรอรูวะรอรูวะงะเยมีเดโลตัตถะบังกองสวามะตวยมะตาไถบาเวรอตะดี
เออรถว่าเงยขันธ์ก็บ่อยู่ปิยตาเองเงยผีนี่ตะคู่ลงพี่ต้องมีเลี้ยงนี่ก็ตะคู่มุตะเพียงๆเนี่ยลောင်းนี่เลยไอ้นี่มีดอกดิแท้เงยขันธ์ยะเนี่ยเงยดูเงยตาดิก็แลอเปอัจจัดติสาพี่รอนี่เลยเกวายูวาเกวายูวาตะซาซาเนี่ยโหลูก็อ๋อดีลูก็อ๋อเนี่ยสุญญานี่ล่ะเว้ยเนี่ยมีดิก็แลขันธ์กูอเปเป้ตีนลောင်းน้ําหมอเพ้เนี่ย ดวาระโกบ่าวเด้ขันธ์โกเนี่ยชื่อเด้เนี่ยอปอกก็หนีพี่รอบุญโลเมยตาหนีดิวนลาเด้เปริวนลาเด้เนี่ยลงบอกก็เลยมีดิวนลาเด้หน้าบอกแท้ก็เลยมีดิวนลาเด้นักบอกแท้ก็เลยมีดิวนลาเด้ประสาบอกแท้ก็เลยมีดิวนลาชื่อเด้เนี่ยอปอกดวาระโกบ่าวอกลงเอ้อแต่ก็เลยมีหญ่มมีเลียนนี่ขันธ์โกเด้วนลาพี่รอบอเปญก็ลောင်นาก็ตะเมียวอตวยมาวนพี่รอลောင်นาก็ตะเมียว นี่เลียนนี่วนลาไปแล้วอตวินก็เลยหลောင်จ้วนเนี่ยอลนจี้เจ๋ยเด้ต้อมีนี่หลောင်ได้คําบาดิถั่วปอกชาไม่อ่ะเว้ยเนี่ยไล่ซันนี่ฮะอ๋อเฮ้พี่รอตีจ้ายาดโลตะกติมีแท้อสยาท้องมะกะตาได้เงยมีอหลောင်ขันยาดาสรอกบะลောက်กูมะเล้สรอกบ้วยโหลเมยตาเนี่ยไอ้ห่าเซนนาดาจี้ไปรอไอ้รอดูวาเงยเยตะตั้งหาอะนี่ 4 ดาว รอรูวาเงยะตะนังหาบะลောက်เดเลเอตุเงยะตะยะโกเรลุอะตะเนตั่วจียิงรอรูวาเงยะตะยะโกลุเถเนตั่วจียิง 59ตันရှိတယ်59ကလေးအနှစ်6တန်းရှိတယ်တဲ့ကဲဆိုလိုက်သမ္မာငရဲတဘုံလုံးပြုတ်ပြုတ်ပြုတ်မြာ มีเลียนพงโลณีบาเดดวาระโกตวยทุทุอป่าวมามีเลียนตอกโลวนยอกเดมีเลียนตอกโลวนยอกเดมีอยู่ออดันปิธันโนจองดวาระโกขอจะเดเนยะตะเมลีดองชีตะเด หลุดแน่ๆตัจิเมงาตะเด56ตันเนตะนี้ดาเวงะเยเมเอราคะรอรูวะงะเยอะตะเพมะล้วยมะปาก๋วย เงยะตะบุงลงปยุบปยุบปยุบเนี่ยมีเลียนพงโลณีบาเดดวาระโกตวยทุทุอป่าวมามีเลียนตอกโลวินหยอดเดญีญูออดันปิ่นทันโดจองรอดูวะโลขอจะเด เงยแต่แม้ลีดองชื่อตะเด้หลุดแต่เน่แน่ตั่วจีเมงาเซ่คนเนกะรีเน่6ตันเด้ตะนี้ล่ะเว้ยเงยแม้เอ้อดาก็รอดูวาเงยแต่แท้ มะล้วยมะปากวยสาลาหิปวิไตตวานะทะชะมานันเตยาวะหังมหาระวะระวะติฏฐะวุสสะติสาลารอรุวะอิฏฐะนิระยิกัญจมายิภังงะญิงะมะกวยนายอองอะติ่นซองละเยตวินลองไปสีอีมีดอเงยยีนาย อีมีดอเมยจีนายสาลาหิตะเนยลงปยุบปยุบเมียตะหงทันมีดอกนิเลียนโนนีปวิไตตวานะดวาระโกสวยอป่องเมมะเบวเมจวินชินเนวะยอกจากุมีเลียนตะชะมานันอะเตอะจะลองจวนอัตติเมียลาบีตองเมยะกะอป่องโนนีเตยาวะหัง อาเมปาเนอะเมียเกออตนาเวโอซองโซ
เกวายุวะตะสาสาเนจมาทันติอตันจีโกตะวะเตตังกงเล่ยเวเคออจายาลิโกอีตอนนี้ระยอโตกะโลกังมะกงเมียเลยอตะวะออยุเวเยโอโกซาละรอรูวะซาละรอรูวะเมเยโฮเยอุเสติปิ้วบะอะไลยุงดะไกออ ကောင်းစားမသွေခေါ်ဝါအပ်ပါပေမိတကားဣဒယေငရေဘယ်နှခံပြီးသွားပြီဒီလေးခံပြန်ပြောသားမှာဘာငရေတွေလဲသိတုံးငရေကာလာတုံးငရေတန်ခါတငရေရောဓဝငရေငရေဘယ်နှထက်လဲ ဘယ်ထသွားခြင်းလဲပြောသမသွားခြင်းမသွားနေချင်းချင်းလေးပဲဒါပဲရှိတာဟုတ်တယ်မဟုတ်လားကြောက်စရာမကောင်းဘူးလားဟိုနတ်ပြည်ရောက်လို့နတ်စည်းစိမ်ခံစားရတာဘယ်လိုခံစားခံစားအဲ့ဒါထက်မတွေ့နဲ့အဲ့ဒါသာခအကောင်းကွာသာခကောင်းမင်းကောင်းမှသူကတော့ဟုတ်တယ်မဟုတ်လားပြီးတော့အဆိုးကိုအရင်ကြည့်တာဘာလို့အရင်ကြည့်တာအာဒါဒီနေရာမှာဒီလိုခံရင်ဒီနေရာဒီဘုံမှာဒီလိုခံရင်ဒီငရဲဒီလိုခံရလို့အခုချိန်မှာဘုန
ตั้วจีนเลยเอ้ตั้วจีนเลยย่าเลยลุลุชินาล่ะลุตุญญาตะตาตุปิเสโกตุตามะยาสอกาเล่มโยเสโซไดตั้วอเมพี่เปลี่ยนเปียวไอ้ลุไต่ตาลุไปดูไปไสตั้วมาเว้ตั้วมะลองตั้วอูล่ะอะกูโกกันอโจเปตั้วมาพอตั้วมะลองตั้วอูล่ะเอ้ไอ้เราไม่ตั้วจีนไม่ลุเนี่ยอะกูโตเข้าใจมั้ยล่ะตั้วจีนลุกูตั้วแม่ลั้นกูมาตองสิเฮ้ชุยลาไม่สิอูล่ะ အဲ့ဒါကြောင့်ဘုန်းကြီးကဒီပင်တရားတွေဟောလဲဟောတတ်ပါတယ်ဟောလို့လည်းရတယ်ဒါပေမဲ့ဘုန်းကြီးဒါလေးအာယုံနဲ့ပေါ်လာတော့ဩငရဲခန်းနေခေါ်ပြီးမှငရဲဆိုတာတကယ်ကြောက်မှာဟုတ်တယ်မဟုတ်လားသူကငရဲဆိုတာကြားတော့ကြားဘူးလေငရဲကြီးစစ်ထတလောက်ပဲသိတယ်အသေးစိတ်မသိဘူးအသေးစိတ်မသိတော့လုံရောလုံတဲ့ခါကျတော့သွားရောသွားတဲ့ခါကျတော့ဟိုရောက်တော့မှကဲပါယူပါတသာတန်နဲ့အော်နေလို့ရသလားဒါကြောင့်အပေလေ
တယ်မဟုတ်လားဘုရားသားရေတလေးဆန်ကမှနည်းနည်းတော်သေးတယ်လူနဲ့လက်ပုံးတည်းနေရလို့ဟုတ်တယ်မဟုတ်လားလူကြွေးတာလေးစားတော်သေးတယ်တလေးဆန်ကငရဲမှာစားပြန်မရှိဘူးရှိပါမလားအခုကြည့်လေခံရတဲ့တက်တန်းတွေကိုကြည့်စမ်းလူတက်တန်းတွေအတွက်ကြည့်သူတို့တရက်ကိုလူတက်တန်းတွေအတွက်ကြည့်ဘာမှလူမှာစားပြန်မရှိအဟုသောကောင်းမကုန်ရင်ချက်ချင်းဘွားကနေပြန်ဖြစ်ပဲအဲကြောင့်ကြောက်เสียကောင်းတယ်လို့ဆိုလိုက်ပါကြောက်เสียကိုသမ ्या သူကထိတ်ခေါင်အပယ်လေးမျိုးအစိုးရှိသာညသူကထိတ်ခေါင်အပယ်လေးမျိုးအစိုးရှိသာဆင်းရဲဒုက္ခလုံးဝကုန်အောင်မြတ်ရှင်သောဟောပြောမကုန်မောင်အရေးတကားအရေးပဲရေးကုန်ပင်အကြီးဆုံးလည်းဝေခွဲစင်ញံအပါယဘေးအရေးသာလျင်အကြီးဆုံးအလုံးမစေခြင်းအရေးတကားအရေးပဲရေးကြည့်တယ်အပါယဘေးဝေးရေးကြည့်တယ်အဲ့ဒီဘေးကဝေးရအောင်ွယ်အရိယာဖြစ်အာသိခြင်းရမယ်အပင်တစ်ခါကြပြန်ရခဲ့တယ်အပင်မှာပဲတဝဲလဲလဲပြန်ရောက်လာလဲလူခဲခတ်ွယ်ရုံညာဆိုကြံယုံကံကုန်နေအေးအပင်ဘေးကြီးပြန်တက်လာဖို့မလွယ်ဘူးတဲ့အပင်တစ်ခေါက်ကြသွားပြီဆိုရင်လည်းအခုဘုန်းကြီးတို့မဟာရောရဝငရဲတဲ့ဗာငရဲတဲ့လေ
မဟာရောဓုဝငရဲကိုနောက်တစ်မျိုးခေါ်သေးတယ်ပရိသတ်တေဓုမရောဓုဝပါတယ်လေဓုမဆိုတာအခိုးအလျံတွေကိုခေါ်တာမိခိုးတွေအဲ့ဒီမိခိုးတွေဟာစက်လဲစက်တယ်ငန်လဲငန်တယ်တဲ့ဒီတော့ဘုရားတို့ပြေသာတာမေးတရားရှိတယ်ရှင်ဗျာမိခိုးပဲဘယ်လိုလုပ်ပြီးတော့ရှားပေါ်တင်ကြည့်လို့ရမှာလဲမိခိုးကစက်လဲစက်တယ်ငန်လဲငန်တယ်ဆိုတော့အဲ့ဒါဘုရားတို့ပြေသာကိုဘုရားလက်တွေ့လေးတစ်ခုပြောမယ်ဘုန်းကြီးတို့လူတွေအိမ်မှာလေမိဘကြောင့်မှကြက်ခိုးစင်မရှိဘူးလားကြက်ခိုးစင်မှာဗားလေးစွဲနေတယ်မိုင်းလေးကြက်ခိုးလေးစွဲဘူးလားအဲ့ဒါမိခိုးကဖြစ်သွားတာဘာကဖြစ်သွားတာလဲအဲ့ဒါရှေ့ဦးကတော့နေမကောင်းဖြစ်လို့ရှိရင်လေအဲ့ဒီကြက်ခိုးစင်ကကြက်ခိုးလေးယူပြီးတော့ကိုယ့်ရဲ့ပြုတ်ရင်လည်းမတိုက်ဘူးလားအဲ့ဒီကြက်ခိုးကဘာအရသာရှိတော့ဆိုရင်ခါတဲ့ပူတဲ့အရသာရှိတယ်အဲ့ဒါရှေ့တုန်းကနေမကောင်းဖြစ်နေဖျားတဲ့ပုံစံတွေဆိုအဲ့ဒါစစ်တောင်းကိုရဲ့ပြုံနဲ့ကြက်ခိုးနဲ့တိုက်ကြတာပဲဟိုတုန်းကခုတော့မဟုတ်တော့ပါဘူးအဲ့ဒါဒီအခုဘုန်းကြီးတို့ပြောမယ်မဟာရောဓုဝသို့မဟုတ်ဓုမရောဓုဝလို့ခေါ်တဲ့ဒီငရဲကတော့ဒီဇာလရောဓုဝငရဲထက်ကိုပို့ပြီးတော့ခံရတာဒုက္ခများတယ်အပြင်မှာလည်းမိဒီလောင်းနေလို့အော်နှစ်နေရတဲ့အထက်ဒါရကိုးပေါက်ကနေပြီးတော့အခိုးအဝဲတွေဝင်လာတယ်။ဇာလရောဓုဝငရဲတော့ကတော့အတွင်းကိုမီးဝင်လောင်တာ။အပြင်ကလည်းမီးလောင်တယ်အတွင်းကိုလည်းမီးဝင်လောင်တယ်။အခုဒီဓုမရောဓုဝငရဲကတော့အဲ့လိုမဟုတ်ဘူးတဲ့ပိဋကတ်ကြီး။အပြင်ကတော့မီးတွေလောင်နေတယ်။ခန္ဓာကိုယ်မျက်စိပေါက်နားပေါက်နှာခေါင်းပေါက်တွေကနေမီးကိုးတွေတစ်ခါတည်းဝင်လာတယ်သူကမီးမဟုတ်ဘူးမီးကိုးတွေ။အဲ့ဒီမိခိုးတွေကခန္ဓာကိုယ်ထဲကိုဝင်လာပြီးတော့ခန္ဓာကိုယ်ထဲမှာရှိနေတဲ့အသားတွေ၊ပုံတွေ၊အသေးတွေနှလုံးတွေအဲ့ဒါတွေကိုနုနှက်သွားအောင်ပူစပ်ငန်တဲ့အငွေ့တွေထဲဝင်လာပြီးတော့နှက်ကြတယ်အဲ့ဒါတကားတဲ့အဲ့ဒီလိုအထက်မှာရှိနေတဲ့ပုံတွေ၊အသေးတွေနှလုံးတွေအဆုပ်တွေအသားတွေအရေကုန်အရေပါ၊အရေတူအရေပါအဲ့ဒါတွေကိုဒီမိခိုးတွေကအကြမ်းမရှိအောင်ဆော့ပြီးတော့ခန္ဓာကိုယ်တစ်ခုလုံးကိုဘုန်းကြီးတို့ဘယ်လိုပြောမလဲဟိုခရုကိုသွင်းတယ်လို့ပဲအကျော့ကနေပြီးတော့တွင်းလိုက်ရင်ခရုကိုမလင်းဟာတပိပိနဲ့တစ်သက်တစ်သက်တစ်သက်ကြပြီးတော့ခန္ဓာကိုယ်ထဲဝင်သွားတယ်လို့သူကတော့အကျော့ကဝင်တာမဟုတ်ဘူးလေမျက်စိတွေနှာခေါင်းတွေနားပေါက်တွေကနေဒွါရကိုယ်ကနေမိခိုးတွေတရိပ်ရိပ်နဲ့ဝင်လာပြီးတော့အထဲမှာတခါတည်းပူတွေအသေးတွေကိုနှက်ကြတယ်တဲ့အရသာကပူစငန်တဲ့အရသာရှိတယ်အဲ့ဒါနဲ့အပြင်ကလည်းမိရေလောင်ထဲမှာလည်းအဲ့ဒီလိုဝေဒနာတွေခံစားနေရတော့အော်ရင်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 နဲ့ကဲပါယူပါတစားတာနဲ့အမေလေးလှုပ်ကြပါဦးအမေရဲ့သားကဲပါဦးအမေရဲ့သမီးကဲပါဦးအမေလည်းကြားတော့အမေရဲ့လူပြည်မှာကြံခဲ့ပြီ။ဟိုကငရဲမှာခံနေရပြီ။အဲ့ဒီလိုအော်ရင်အော်ရင်နဲ့အတန်လဲပြောက်လူလဲပြောက်ကာမဂုဏ်ဒိဟိပိသတ္တိအဲ့ဒီနာမဝါကနဲ့ထပ်ပေါ်လာပြီးတော့ထခန်နဲ့ထခန်ထဩငရဲသူငရဲသားတွေအော်နေတဲ့အသံဘာနဲ့သူတို့ဆိုရင်ခွေးတွေတစ်ထောင်ခွေးအကောင်တစ်ထောင်တို့မခွေးအကောင်တစ်ပေါင်းအဲ့ဒီခွေးတွေကိုခြံထဲမှာလောင်တာလောင်တာတဲ့အခါကျတော့ခွေးတွေကြိုက်ရခွေးတွေကြိုက်တဲ့အခါကျတော့အဲ့ဒီတကောင်နဲ့တကောင်ကြိုက်နေတဲ့အသံနားမခံနိုင်တော့အောင်ဆူတယ်အဲ့ဒီနားမှာသွားပြီးတော့ဘင်းလိုပြင်းတိုက်အသံဆက်သက်တွေစပီကာတွေဆောင်းပေါက်တွေသွားချမိုက်ကလေးတတ်ထားပြီးလေအဲ့ဒီခွေးတွေအော်နေတဲ့အတန်းနာကွဲမတက်ခံစားရသလိုပဲတဲ့ဒူမာရောဓုဝငရဲမှာခံစားနေရတဲ့ငရဲသူငရဲသားတွေရဲ့အော်သာဟာအဲ့ဒီတက်ကိုဆူညာနေတယ်ဒူမာရောဓုဝငရဲမှာလည်းပဲဘုရားပိသတ်တွေသူ့ရဲ့တက်တန်းရှိတယ်တဲ့သူ့ရဲ့တက်တန်းကဘယ်လောက်တုံးဆိုအနည်း8000ဘယ်လောက်တယ်လဲအဲ့ဒူမာရောဓုဝငရဲရဲ့တက်တန်းကအနည်း8000သူတရက်ကိုဒုမရောဓုဝငရဲသက်တရက်ကိုလူသက်နဲ့တွဲကြည့်ရင်218ကြေ၄တန်းရှိတယ်နှစ်ပေါင်း218ကြေနဲ့၄တန်းရှိတယ်တဲ့ဒုမရောဓုဝငရဲကဇာလရောဓုဝငရဲထက်ပိုပြီးတော့ပြင်ထန်တယ်ဒါကြောင့်မို့လို့အဲ့ဒီငရဲဘုံမျိုးကိုမရောက်သွားအောင်ဘုန်းကြီးတို့ပြည့်သားဘုံတော်ကောင်းတို့အကုသိုလ်များရှောင်အရှောင်ရမလဲအကုသိုလ်ဆောင်ရမယ်တဲ့ကဲဆိုလိုက်သမ္မာငရဲတဘုံလုံးမိကိုဖုံးလို့ကျိန်မီသုံးတို့ပုံတဲ့သွဲဒွါရကိုသွဲပေါ့ငယ်မကျွင်ရှင်နေဝင်ရောက်နှုတ်တဲ့
ဒါဟိတံသုညံတလုံးဓုမရောဓုဝခေါ်ရတဲ့တတ္တမကွယ်တပြန့်စင်လို့ရှစ်ထောင်ရှစ်ရာပါတော့တယ်ငရဲ့တရက်ကိုလူတဲ့တွေ့ရင်နေရာ၁၈ကလေးလေးတန်းကွယ် အဲဒါကမဟာရောဓဝငရဲ့ကြခံရအတ္တပါကွယ်ငရဲ့တဘုံလုံးမိကိုဖုံးလို့ကျိန်မီအုံတို့ပုံတဲ့ဒွါရကိုယ်သွဲပေါက်ငယ်မကျွင်း ရှင်နေဝင်ရောက်လူနဲ့တယ်။အတန်ဟိတံသူညာလာလို့ဓုမရောဓဝခေါ်ရတယ်။တတ္တမကွယ်တပြန့်စင်လို့ရှစ်ထောင်ရှစ်ရပါတော့တယ်။ငရဲ့တရက်ကိုလူတဲ့တွေ့ရင် ၄၈ရှိကလေးလေးတန်းွယ်အေဒါကမဟာရောဓဝငရဲ့ကြခံရအတ္တပါွယ်ဓုမေဟိပဝိသိတ္တဝါနတေဒမာနတရားဝဟံမဟာရောဓဝတ္ထဝုဇ္ဇတိဓုမရောဓဝော ဣဋ္ဌနိရေကံကြံမယင်ဖန်လာညင်းကမကွင်းနိုင်အောင်အတင်းဆောင်လည်းသွင်းလောင်းပိတ်စီအီမီသောငရဲ့ဤနိုင်ဓုမေဟိတဏယေလုံးလွှတ်အုပ်ဖုံးလည်းတယုံယုံတို့မိအခုတို့သည်ပဝိသိတဝါနဒွါရကိုယ်သွဲဒွါရကိုယ်သွဲအပေါင်းငယ်မှာဘယ်ဝယ်မကျွင်းရှင်နေဝင်ရောက်ကြကုန်လည်းဒေရမာနာ အတင်းအကြနုနာအတိမြာလာပြီးတောင်းငရဲ့သူငရဲ့သာပေါင်းတို့သည်ဒါရဝဟံအာမေပါမေအများကျအောင်တနာဝဲကိုဆောင်သောမဟာရဝံကဲပါယူဝဒသာသာနှင့်ကဲပါယူဝဒသာသာနှင့်ကျမထံသည့်အတန်ကြီးကိုရဝံတိတန်ကုန်လျှွေဟောကြားရလေကုန်၏တောနိအယောဒုက္ကလောကမကုန်မြလျင် တပံအောယောငရဲဟောသောဓုမရောဓဝငရဲဟူ၍ဥစ္စတေပြုံးပါအလိုက်ယုံတာကဲ့အောင်ကောင်းစွာမသွေခေါ်ဆိုအပ်ပါပေ၏တကားနောက်တစ်ခုဆက်ခံရမယ်ငရဲကတာပနငရဲတဲ့ဗာငရဲတဲ့လေ နေသလေတတ္တံတံပေတိတပနောယောနိရယောအခြင်းငရေတိနေသလေတုံးလုံးခြင်းမရှိကုန်သောတံတိငရေသူငရေသာသတ္တဝံများတို့ကိုတာပေတိပူလောင်စေတတ်၏ဣတိထောကြောင့်သောနိရယောထောငရေတိတပနောတပနငရေဟူ၍တတ္တဗံကောင်းစွာမသွေမသာထိုက်ပါပေ၏တကား တပါဏငရဲမှာခံရမယ်ငရဲသူငရဲသားဟာထမ်းမင်လုံးလောက်ရှိတယ်တန်ချွန်ကြီးတွေတန်ချွန်ကြီးတွေထောင်းထားတာထမ်းမင်လုံးလောက်ရှိတယ်အကြီးကြီးတွေတန်နေထွန်ထားတာမဟုတ်ဘူးထိတ်ဖြားမှာချွန်ကြီးတွေအဲဒီလိုချွန်များထမ်းမြက်တော့ထမ်းမင်လုံးလောက်ရှိတော့တန်ချွန်ဘောကိုတက်သွားရတယ်တန်ချွန်ထိတ်ဖြားဘောရောက်ရင်ဒီတန်တဲ့အဲဒီတန်ချွန်ကြီးဘောမှာထိုင်ချလိုက်ရတယ် ခန္ဓာကိုယ်တန်ချိုကြီးကပေါက်ထွက်သွားတယ်ပေါက်ထွက်သွားပြီးတော့လှုပ်လို့လည်းမရတော့ဘူးလေရိမ့်ရိုင်တုံလုံးချင်းမရှိပဲနဲ့ပူလောင်ပြင်းထန်လာတဲ့တန်တခြင်းရှုပ်ခြင်းကိုခံရရတယ်အဲ့ဒါဘုန်းကြီးတို့တပါဏငရဲခံရဲ့ငရဲခံရမယ်ပုံတရာတန်ချိုကြီးကိုတက်သွားအပေါ်လည်းရောက်လည်းကိုယ့်ဟာကိုယ်အဲ့ဒီတန်ချိုကြီးအချုံပေါ်တက်တဲ့ကိုတခါလည်းဖင်ထိုင်ချလိုက်တော့ပေါက်ထွက်သွားပြီးတော့လှုပ
အဲ့လိုကြီးခံစားနေရတာကိုအဲ့ဒါတာပါနနရဲ့ပန်ငရဲ့တဲ့အကုသိုလ်ကံမကုန်မဖြစ်သေးလိုက်ပြန်ဖြစ်လိုက်သေလားပြန်ဖြစ်လိုက်နေဘုန်းကြီးတို့ပြင်သာဤခံစားနေရတာအဲ့ဒီတပါဏနရဲ့ဘုန်းရဲ့တက်တန်းကဘယ်လောက်ရှိတုန်းဆိုရင်16000နှစ်ပေါင်း16000ငရဲ့တက်ကဘယ်လောက်ရှိတယ်နေပေါင်း16000ရှိတယ်တဲ့ကဲဆိုလိုက်သမရဲရဲညီလောင်းတန်ဆွန်ကြီးကထမင်းလုံးမြရှိပါတယ်တန်ဆွန်ပေါ်မှာမိလျံဆွဲလို့မလုံနိုင်ပဲထိုင်ရတယ်အမြဲပုံသေးပူမဆဲလို့တာပါဏငရဲခေါ်ရတယ်တသောင်းသောသောင်းဤဘုံတက်ပွဲခံချက်ကလည်းပြင်လာတယ်အဲဒါကြောင့်ကုသိုလ်ကိုပွားအပ်ူများရှောင်ရှားကြပါကွယ်ရဲရဲညီလောင်းတန်ချွန်ဤကထမင်းလုံးများရှိပါတယ်တန်ချုံပေါ်မှာမိလျံဆွဲလို့မလုံနိုင်ပဲထိုင်ရတယ်အမြဲပုံသေးပူမဆဲလို့တာပါဏငရဲခေါ်ရတယ်တသောင်း6000ဤဘုံသက်ကွယ်ခံချက်ကလည်းပြင်လာတယ်အဲဒါကြောင့်ကုသိုလ်ကိုပွားအပ်ူများရှောင်ရှားကြပါကွယ်ဇာတိတိအယတူလံမိနေသာလံနိတိထံပိတေတဗေတိပပတိပါနိတဗနောတိပဘုတ်စရေယောနိအယောကံကြမ္မာယင်းဖန္လာညင်းကမကွင်းနိုင်အောင်အတင်းဆောင်လျက်သွင်းလောင်ပိန်စီအကျဉ်းတော်တော်ငရဲ့ကြီးသည်ဇာလီတိရဲရဲကြီးလောင်ပြောင်းတလက်လက်အယောင်ထွက်ရနေသောအရတုလမီထန်လုံးပင်စင်ဥပမတင်သည့်တန်လျင်အပြည့်တန်ချင်းကြီး၌နေသလန်နိတိတာပိတိမယိမ့်မယိုင်ထိုင်စေအကုန်လျက်ပပတိပါနေအယုဒ္ဓမာတတဝါများငရဲသားတို့ကိုတပိတိကိုလုံးရဲ့ရဲ့မိလျံဆွဲရအမြဲပုံသေးပူလောင်စေ၏သောနိရယောဒုက္ခလောကံမကုန်များလျံတပံပုံသေးပူလောင်စေယောငရဲဩဟုတပနောတိတပါဏငရဲဟု၍ဘဝဇတိပြုံးပါအလိုက်ယုဒ္ဓကိုက်အောင်ကောင်းစွာမသွေခေါ်ပေါ်အပ်ပါပေပြီတကားတပါဏငရဲပြီးတော့ပြေတတ်တယ်မဟာတပါဏငရဲတဲ့ပါငရဲတဲ့လေအေးမဟာတပါဏငရဲကိုနောက်တစ်မျိုးခေါ်လို့ရသေးတယ်ပတာပဏငရဲမဟာတောတပနောမဟာတပနောမဟာတောကြည်သောတပနောတပနငရဲတိမဟာတပနောကြည်သောတပနငရဲအတိဝိယတာပေတိတိပတာပနောအတိဝိယအလွန်ကဲသာလျင်တပေတိပူလောင်စေတဤတိထောကြောင်ပတာပနောပတာပနငရဲမိဤအလွန်ကြည်သောငရဲကြည်တယ်ဆိုတဲ့နေရာမှာဘုံအနေနဲ့ကြီးကြတာကိုပြောတာမဟုတ်ဘူးတဲ့ဆင်းရဲဒုက္ခကြီးတာအာကြီးတာလေလေဆင်းရဲဒုက္ခကြီးတဲ့ငရဲတဲ့ဘေးသားရဲ့အဲ့ဒီငရဲမှာခံရဖို့ကငရဲခံရမယ်ငရဲသူငရဲသားကိုငရဲထိန်ကြီးတွေကယမတော်ယမကလို့ခေါ်တဲ့ငရဲထိန်ကြီးတွေကအတင်းရိုက်နှက်ပြီးတော့မျိုးတွေလောင်နေတဲ့တန်တောင်ကြီးထိတ်ပေါ်ကိုမရောက်ရောက်အောင်တက်ခိုင်းနေတဲ့မိတွေလောင်းနေတဲ့တန်တောင်ကြီးပေါ့တက်စားကွာအာမတက်ပြရသေးတဲ့နောက်ကချိန်လုံးနေနေရဒုဆွန်နေတဲ့သူယမတော်ယမကလို့ခေါ်တဲ့နေရာကြီးဒီနောက်ကနေလိုက်ဆောက်ဆောက်ပြီးတော့တက်ကွာတက်ကွာနောက်ကနေဒုတွေနေရိုင်းချိန်နေနေရိုင်းအဲ့ဒီလိုနဲ့မရောက်ရောက်အောင်ပေးတတ်တဲ့တောင်ထိပ်ကိုတက်ရတယ်
တရတဲ့တောင်ကလည်းတန်တော်ကြီးတဲ့မိရေတဟုတယောင်ယောင်လောင်နေတဲ့တောင်ထိပ်ဘောကိုရောက်ပြီးဆိုလိုက်ကြတောင်ထိပ်ဘောကိုရောက်လဲရောပိသတ္တိအဲ့ဒီငရဲသူငရဲသားတို့ရဲ့ကံအားလျော်စွာလေပြင်းမှုန်နှိုင်းနေတိုက်လာတယ်တဲ့ဗါရီတိုက်တယ်တဲ့လေချမ်းကြီးတွေမှုန်နှိုင်းကြီးတွေတိုက်လေတွေဟူးနဲ့တကားတဲ့အဲ့လိုဒလဇတိုက်လာတဲ့ခါကျတောင်ပေါ်မှာနေလို့မရတော့လေရလည်းဘလောက်ကြံတော့လူပါလွဲ့နေအဲ့ဒါတကားတဲ့လွဲ့ပြီးတော့ဘုန်းကြီးတို့ပြည့်တဲ့ဓလေးကောက်ဝင်းနဲ့တောင်အောက်ကိုပြန်ရောက်တောင်အောက်ကိုရောက်လဲရောက်လာတော့ငရဲဒိန်းကြီးတွေကအောက်မှာဗာဒီအစင်းနဲ့လှုပ်ထားတော့ဆိုတော့တန်တန်ချွန်ကြီးတွေတန်တွေကိုချွန်လာအဲ့ဒီတကားတဲ့တန်တန်ချွန်ကြီးတွေလှုပ်လာတော့အဲ့ဒီလေနဲ့အတူပါလာပြီးတော့တောင်အောက်ကိုရောက်လဲရောက်တော့အဲ့ဒီတန်ချွန်ပေါ်မှာခန္ဓာကိုယ်စိုက်ပြီးတော့အဲ့ဒီမှာငရဲခံတဲ့အဲ့ဒီမှာသေးကံကုန်ပြီလားကံကုန်ပြီဆိုလို့ရှိရင်ဒီပင်ဘုံကိုသွားပေါ့ကံမကုန်သေးဘူးဆိုအဲ့ဒီနာမနဲ့ပြန်ဖြစ်ဘာနဲ့တူတော့ဆိုရင်ငါးများကစို့ထိုးလာတယ်လို့ပဲတောင်အောင်ရောက်တဲ့အခါကျတောင်မတက်တော့မှလည်းပဲမိရင်လောင်တဲ့တန်တော်ကြီးဘုံကိုတက်ရတယ်တောင်ထိပ်ရောက်တော့လည်းပဲလေပြင်းမုန်တိုင်းကတိုက်လို့အောက်ကိုပြန်ကျလာတယ်အောက်ရောက်တော့လည်းပဲအေးဆေးနေရမလားအောင်းမေးတယ်ယမတော်ယမကလို့ခေါ်တဲ့ငရဲတိန်ကြီးတွေကအရှင်နဲ့လှုပ်ထားတဲ့တန်ညုံကြီးတွေဘောကိုလေကဆောင်းယူလာပြီးတော့ပြစ်ချပေးလိုက်တယ်ငါးများကစို့ထိုးတယ်လို့ခံရတဲ့ပြေးတရင်မရှိမဆန်းနဲ့အော်ဟစ်ညှင်းညူပြီးတော့တေးကံမကုန်သေးပြန်ဖြစ်မဟာတာပနာငရဲရဲ့တတန်းကဘလောက်ရှည်တော့ဆိုရင်အန္တရကတဝက်ရှည်တယ်လူသက်နဲ့တွေ့လို့ကိုမရတော့အန္တရကတဝက်ရှည်တယ်အန္တရကဆိုတာဘိတို့ပြေသာဘုံတော်ကောင်းတို့ပြောပြမယ်လူတွေတတန်းအတင်ချေးရတာအတင်ချေးရတာကနေလူတွေတတန်းနေဆုံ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 လာဆယ်နှစ်တန်းရောက်ဆယ်နှစ်တန်းကနေပြီးတော့လူတွေတတန်းနေပြန်တဲ့အတင်ချေးရတာအဲ့ဒီလိုဆုတ်ကတက်ကတစုံကိုအန္တရကတကတ်လို့ခေါ်တယ်အဲ့ဒီအန္တရကတ်ရဲ့တဝက်တတန်းရှိတယ်လူတဲ့နဲ့ကတော့တွေ့လို့ဘယ်လိုမှမရတော့ဘူးတဲ့ကဲဆိုလိုက်သမ္မာသမ္မိတောင်ပေါ်ရိုက်နေတင်လို့တောင်ထိပ်ပေါ်သို့ရောက်ရင်ကွယ်ကံကြောင့်မုံတိုင်းတိုက်ခါခိုင်းလို့ရောက်သို့ကျွံ့ပြန်ကြရတယ်တန်ကြုံပေါ်မှာမိလျံဆွဲလို့နှစတကယ်ခံရတယ်ပူကျက်တူရာရှာမရလို့တာပါနာလို့ခေါ်ရတယ်အန္တရကဝဲအသက်တန်းတဲ့တွဲ့မှန်ဘုရားခတ်ပါတယ်အဲ့ဒါကြောင့်အကုသိုလ်များရှောင်လာရှာနေသွားကြပါကွယ်တန်မီတောင်ပေါ်ရိုက်နေတင်လို့တောင်ထိပ်ပေါ်သို့ရောက်ရင်ကွယ်ကံကြမ္မာမုန်တိုင်းတိုက်ခါခိုင်းလို့ရောက်သို့ချွန်ပြန်ကြရတယ်တန်ကြုံပေါ်မှာမိလျံဆွဲလို့နှစတကယ်ခံရတယ်ပူချက်တူရာရှာမရလို့တာပါနာလို့ခေါ်ရတယ်အန္တရကဝဲအသက်တန်းတဲ့မျောမဘုရားထပ်ပါတယ်အဲ့ဒါကြောင့်အကုသိုလ်များရှောင်လာရှာနေသွားကြပါကွယ်အယတိလံအာရောပိတဝါခိထသူလံပတာပိယပပတိယောပတာပိတိပတာပနောတိဝုစရေယောနိရယောတံကြမယင်ဖလာညင်းကမကွင်းနိုင်အောင်အတင်းဆောင်လျက်ကွင်းလောင်ပိတ်စီအကျင်တို့သောငရဲကြီးသည်အယသိလံရဲရဲကြီးအောင်အလျံပြောင်းလက်တန်တောင်ထက်တော့အာရောပိတဝါရိုက်နေတော့အတင်ထားပြီးဟိထာသူလံတောင်းကြီးစိုက်ထားတန်ခြင်းဖြန်းတော့ပ
Patapia, Kanchama, Mwe, Mungdai, Lijam. And if a man, Jondia, Kautro, Zautro, Jaze, Leye, Babeke, Yotama, Tadawam, Yanaye, Nayetaro, Patabedi, Tabanate, Nasate, or Tabanate, Nasate, our Nazar, Sambu, Long Jonze, Doni, the Loka, Makonia, Leye. Tapan Sambu, Long Jonze, Yomaye, Oho, Patabanodi. Padabana maya huye Ozadi Biyoga alayyoda gai'au Kaudrama dwe Kovo akpavi vidaga Ngayya banaku bhiwa avi Tungu banaku bhiwa avi Aku nausun taku jane re vyeda de Aumwi si ngayya re อันนี้เรื่องอะไรเอริอวิสิเงี้ยไม่รู้พี่ตาขนาดขนาดพี่เลยพี่เลยจ้าเลยจ้าอู้เลยเอ๊ะนี่ไม่กูพี่ยังพี่ไม่กูพี่ยังเสียนี่อวิสิโชกามะก้าวอวิสิโชกามะก้าวพี่เลยจ้าอาอวิสิเงี้ยนาจิอวิสิอันดังเอธาดีอาอวิสิเอธาอินเงี้ยนาอวิสิอันดังอาจ้าอาเป่าดีนาจิมาชี ที่ดีทุกอย่างเอาวิสิเอาวิสิเนี่ยหัวใจแต่ถ้าบางครั้งว่ามันด้วยมาได้บาปีรอดดีเอาวิสิเนี่ยดีสุดาพูดอยู่ไม่ได้มีเลี้ยงเดนเนี่ยเปลี่ยนเลยเนี่ยอาจจะเอาเป้าอาเว้ไม่ใช่เอามีเลี้ยงเดนเนี่ยเปลี่ยนเลย เสียกันแล้วเนี่ยมีเรื่องงานเอาไปนายงูเผาไปอ๋อเงี้ยเปลี่ยนไปยูจันน่ะแต่ยังที่เอาหมดผู้เชี่ยวเนี่ยอันนั้นก็แล้วเนี่ยมีเรื่องงานเลยเป็นจีได้ไหมเสียกูตัวเลยตาวงาลาลาก็เลยมีเอาตัวเลยมีเอาก็เลยมีเรื่องงานเลยตาวงูตัวเลยมีจูมีเรื่องเปล่าที่เอาจีเจ้าเลยส่วนเนี่ยเสียอันนั้นตาวงาลาลาก็เลยมีเอาตัวเลยมีจูมีเรื่องเปล่าที่เอาจีเจ้าเลยส่วนเนี่ยเสียอันนั้นตาวงาลาลาก็เลยมีเอาตัวเลย อาจจะเอาเนี่ยยูดานาปุยังอาจจะเลี้ยยูดานาสิเดเนี่ยเนี่ยเป็นตะกุลเราอ่ะมีมุ่งได้เนี่ยใจขันนี่ร้านเนี่ยดูเลยตัวเราเนี่ยเปลี่ยนทางตัวเราจวนนี่ละเอริเนี่ยมาขันยาเลยเนี่ยดูเนี่ยตาดีกันเลยเปลี่ยนตาดีเปล่าเราเนี่ยร้องโซยเปลี่ยนเนี่ยมาเลยตัวมึงว่าจีดเอาเนี่ยมามึงยืนสิตัวมึงนั่งสิดีกว่า อภิเษกได้ข้าดูเว้ยเด็กตัวนั้นตัวที่สักยี่หน้าปีหรอไม่ปีได้ไม่เชื่อได้แต่เดี๋ยวนี้อะไรเงี้ยไม่ได้ไม่เชื่อได้ตอนนั้นเราจ้างกาลาชามยาเอาจับไปปีหน้าปีหรอเนี่ยอะไรเงี้ยมีหนูมีเลี้ยงเด็กอะไรแบบเงี้ยดูเงี้ยได้ดูเงี้ยเอเชียอัตตาเอเชียดูเขาปีหรอเราเนี่ยใจด่าใจยาในใจใจยาไม่ใช่เอาหมด จีมาเปลี่ยนทางละเดชเสียดูการีกูมีเนี่ยละนายไม่ช้าเฉยไม่ขันได้ยาเด้อไอ้ที่เราเปลี่ยนทางละเดชมีเนี่ยใช่ไหมมีอะไรละเนี่ยดูเนี่ยได้ด้วยเสียดูการีกูจะอะไรไม่ใช่เปลี่ยนจะเนี่ยขันได้ยาเด้อเนี่ยโมลุอาวิสิเนี่ยบางเนี่ยเด้อ เจตดังอ่ะเปล่าชีวิตสุรุจีอันตรักตะกะตะเสียเลยไอ้ดอกอันตรักก็ยังตะดังอ่ะไม่รู้เบียดนั่นนี่ไม่รู้เบียวมั้งก็ว่าอู้ลู่ดีเอ็ดตะดังเสียกันเลยดีดอกเจ็ดลู่ยี่เจ็ดลู่ยี่นี่มีสุรุจีน้องข้าตัวเนี้ยเลี้ยงเนี่ยคนละลู่เนี่ยตัวเนี้ยเป็นละลู่เนี่ยเลยไอ้ดอกเปล่าลู่ข้าเลยพัดจีนามาโอเค เสียกันเจ้าลุยเสียกันเจ้าเขยีละไอ้ที่เจ้าหน้ากันเนี่ยตรงเนี้ยเลี้ยงคนละลูกตั้งสิบปีแล้วเท่าไรเอร่ากับว่าอุลุยเอ็ดดังไอ้ที่กันเนี่ยวิโยเปียนโซล่าเซนเดดังเซนเดดังกันเนี่ยเปียนเตดัวเจ้าไล่เซนไล่ไอ้ที่กระทรวงอันตรากันลูกคนไอ้ที่อันตรากันจักกะเตชีเลยเป็นลูกเจ้าเสียกันเนาะวิธีเงี้ยยาวกันเลยไอ้วิธีเงี้ยก็เป็นลูกพ่อคนนู้นยาวกันเราจะมีบ้านสกัดเด็กพ่อคน มีบ้างก็เปลี่ยนมาเด็กพ่อคนมีบ้างก็ตัดเด็กพ่อคนไอ้ที่พ่อคนเนี่ยเขาไม่รู้มีอะไรเอาวิธีเงี้ยมาตั้งตัวอะไร
ဒါကြောင့်ကျေးဇူးရှိတဲ့မိခင်ပါလေဘုရားယဟနာပြည့်စုံဗုဒ္ဓသတိတည်းအားဖြင့်အရိယသူတော်ကောင်းကြီးမပြည့်မှန်းနဲ့တဲ့အထူးသဖြင့်အနန္တောအနန္တ၅ပါးဘယ်နှပါးလဲနန္တောအနန္တ၅ပါးကမှဘုရားတရားတန်ခါမိဘဆရာတော်ကပါသလားမပါဘူးလားအေးအဲ့ဒီပုဂ္ဂိုလ်တွေကိုကာယကံဝစီကံမနောကံတို့ဖြင့်ပြင်းမှလွန်ကျူးမိရင်ဘုန်းကြီးပိဋကအဲ့ဒီအဝေစိတ်ငရဲမှသွားပြီးတော့ခံရတတ်တယ်ကဲဆိုလိုက်ပါကြည်တော်လည်းကျဲနံမုံဝင်းတော်ပြည်တင်ပြညငရဲသာတွေလွန်သွားပြင်းထမ်းမိလျံများကဝေရာရှိနောက်ထိုးပေါက်မွေပူချိန်လွန်ပြင်းဆင်းရဲခြင်းဟာရှားမနာဖို့မရှိဘူးလေထိုကြောင့်ငါပင်ဆုံးငရဲ့ကိုအဝီစီငရဲ့ခေါ်ရပြီသူဘုအလဟာရေသာတွေ့တော့အန္တရကတတန်းရှိငရဲ့ဘုံမှာဆင်းရဲသမျှကိုဗုဒ္ဓဟောပြကုန်ဘူးလေအဲ့ဒါကြောင့်ကုသိုလ်ကိုပွားအပ်ညာကြောင့်ရှားကြပါလေကြည်တော်အတွင်နာမုံညင်းတော်ပြည့်တင်ကြညာငရဲသာတွေလွန်သွားပြင်းထန်ပြီလျံများသာဝေရာရှိနောက်ထိုးပေါက်မွေပူချိန်လွန်ပြင်းဆင်းရဲခြင်းဟာရှားမနာဖို့မရှိဘူးလေထိုးကြောင်ဒါပင်ထိုးငရဲ့ကိုအဝီစီငရဲ့ခေါ်ရပြီသူဘုံအတိတ်ရေခံတွေ့တော်အန္တရကတတန်းရှိငရဲဘုံမှာဆင်းရဲသမျှကိုဗုဒ္ဓဟောပြကုန်ဘူးလေအဲ့ဒါကြောင့်ကုသိုလ်ကိုပွားအပ်ညာကြောင်းရှားကြပါလေသာလနံတတနံယတ္ထနတ္တိဒုက္ခတတန္တရံဘာလနံဤဝသောသောဟိအဝိသိတိပဝုတ်တေယတ္ထနိရယေကံကြမ္မာယေဖန္နံခြင်းကမကွင်းနိုင်အောင်အတင်းဆောင်လျက်သေလောင်သိသိအကျင့်တော်ငရေကြီး၌သာလနံဝဲရာရှိနောက်အထက်အောက်ဖြင့်ထွင်ပေါက်ထွက်သွားထွင်ပေါက်ထွက်သွားမိလျံများတို့၎င်းတတနံကြည်တော့အတွင်နှမ်းမုံရင်းတို့ပြည်တင်းကြံလောင်းတတဝါပေါင်းတို့၎င်းဒုက္ခကကိုရောစိတ်ပါမတက်တာအောင်ဆက်ခံနေနေဆင်းရဲခြင်း၎င်းအန္တရာယ်နတ်ကြီးတမနည်းမြမလေးရအောင်ခိတ္တနာယံအကြမ်းမကြံတော့ရှိဘာလနံကဗတ်တိုက်ပွားငမိုက်သားတို့ဤမိဝသောအမြဲမပြနေဆိုင်ရအရာဖြစ်သောသောဟိမိရယအကုသို့ကံအရင်ခန္ဓာရဲ့တယံသာတာသဝရဖြင့်ကာလကြာပြီးထိုငရေကြီးကိုအဝိသိတိအဝိသိမရေဟု၍ပဝုဇတိပြုတ်ပါအလိုက်ရုတ်တကိုက်အောင်ကောင်းစွာမသွေခေါ်ဝေါ်အားပါဝီတကားအေးဘုရားပြည့်တိုက်ငရဲကြီးဖြစ်ထပ်ပြီးသွားပြီငရဲဘယ်နဲ့ထလဲအဲဒီအဝိသိငရဲကြီးမှာခံရတဲ့အကုသိုလ်ကံဟာအကြီးဆုံးပဲတဲ့အဝိသိငရဲကြီးကိုဘယ်လိုပုဂ္ဂိုလ်မျိုးတွေရောက်တုံးဆိုရင်အနန္တောအနန္တ၅ပါးကိုသောကပြမတဲ့ပုဂ္ဂိုလ်တွေရောက်တယ်တဲ့အဝိဇိမာပမုဒ္ဒာပိအမုဒ္ဒသေတပါပိနောသစ္စာတိပုတိတေဘုဒ္ဓေတ္တေဝသမဏန္တရေ
အဝိစီမံဒုက္ခခံသိအဝိစီငရဲကြီးမံပမုဒ္ဒာတိကံအားလျော်စွာလွတ်မြောက်ရပါကုန်သောဤသေတံပါပိနောအကုသိုလ်ကံအကြံအကျွင်းမတင်သေးသောသူတို့သည်လာပြန်မိဘေတ္တငရဲရထပြီးတော့အကုသိုလ်ကံအကျွင်းအကျံမတင်သောသူတို့သည်အမုဒ္ဒာအတိအပြမလွတ်လပ်ကြကုန်ပေတံတေဝံသူအဝိသိငရဲကြီးကလည်းတမန္တရေအကွက်မလဆက်ဆံလျက်ပြီးတော့ဘုဒ္ဓကေကုသေပိုလောက်တွေပြန်ပုံနံလွှမ်းလျက်သောကံပြီးခြင်းပင်ပုတ်တွင်၌ပေဇံတိကိုလုံးလုံးလျောပိုလောက်သို့တော်တမျိုးစက်ကကြကြရလေကုန်တော်တည်းเอออวิธิเมยจีมาคันပြီးတော့เวทัตเตยกรรมกုံเลบุโซโลရှိရင်အဲ့ဒီအဝိဓိငရဲကြီးနဲ့တဆက်ထဲဖြစ်နေတဲ့ငရဲငယ်ကိုကြောင်းခံအဲ့ဒီငရဲကပင်ဘုတ်ငရဲတဲ့ဗန်ငရဲတဲ့လေညီဒီကူပောမနာကူပောမိလေနကျင်ကြီးဖြင့်ဝါမကျင်နေနဲ့ပရိပုံတော်ဖြစ်သောကူပောတွင်သည်မိလကူပောမစင်တွင်ကြီးတဲ့အဲ့ဒါဘုန်းကြီးတို့ပြည်တိုင်းဝိဇိမယကနေပြီးတော့ကံမကုံကြီးကိုအဘုဒ္ဓကံလေးတွေနည်းနည်းကျန်ခဲ့သေးတယ်ဆိုရင်အဲ့ဒီကျန်တဲ့အဘုဒ္ဓကံကိုလည်းအဲ့ဒီမှာထပ်ပြီးတော့ပြေဆပ်ပါအောင်တဲ့ပင်ပုံငရဲကိုသွားတယ်ဒီမောင်ငယ်ဆိုတာအဲ့ဒါမစင်သွင်းကြီးအဲ့ဒီမစင်သွင်းကြီးနှခမ်းမှာသွားပြီးတော့ဘွားကလေးဆိုပြီးတော့သွားပေါ်တော့ပေါ်လဲပေါ်တော့ယမတော်ယမကလို့ခေါ်တဲ့ငရဲတည်းကြီးတွေကအတင်းဆွဲခေါ်ပြီးတော့အဲ့ဒီမစင်သွင်းတဲ့ကိုပြစ်ချတာအေးတိုင်မစင်သွင်းကြီးတဲ့ကိုပြစ်ချတဲ့အခါကျတော့အဲ့ဒီမစင်သွင်းကြီးတဲ့မှာအပြားလို့ခြွန်ထက်သောနှုတ်သီးရှိတဲ့လောက်ကောင်ကြီးရှိတယ်တဲ့အဲ့ဒီလောက်ကောင်ကြီးတကောင်တောင်မှာဘလောက်ရှိလို့ဆင်လယ်ပင်လောက်ရှိအဲ့ဒီဆင်လယ်ပင်လောက်ရှိတဲ့လောက်ကောင်ကြီးတွေကခြွန်ထက်နေတဲ့သူတို့ရဲ့နှုတ်သီးတွေနဲ့ငရဲကြလာတဲ့ငရဲသူငရဲသားကိုအယိုးဝမကြံအောင်ကြိုက်စားတယ်တဲ့ဘလောက်တောင်ခံရတာပြင်းမလဲဆိုတာကြည့်နန်းကလည်းနန်းသေးတယ်ဒီကြတဲ့အကြိုက်ကခံရသေးတယ်အဲ့ဒါကံကုန်ပြီလားကုန်ပြီဆိုရင်တော့လွတ်ပေါ်မကုန်သေးဘူးဆိုအဲ့ဒီခြွန်ကမှဘွားကလည်းပြန်ပေါ်လာတာလေပေါ်လာတာနဲ့အဲ့ဒါငရဲတကြီးတွေကဖမ်းပြီးတော့တွင်းနဲ့တခါနဲ့ခံစားတာတန်ကြတာနဲ့အဲ့ဒါလောက်ကြီးတွေကအကုန်လုံးလာပြီးတော့ကြိုက်တော့တာပဲတဲ့ဒုက္ခခံတိအဝိဇ္ဇီမှလွမြောက်လာတဲ့နေရာတွင်အကုသိုလ်ကံကြံငါခြင်းတော့ပင်ဖို့အတွင်းဆင်းရပြီအယောဘာမကြံအောင်ကိုလောင်ရတာထိုးကြစိတ်ကြစားကြပြီကျေပါယူပါဩဃာဟိလို့ဒီအဖြစ်ကလွန်ဆိုပြီအဲ့ဒါကြောင့်အကုသိုလ်များရှောင်ကရှားနေသွားနိုင်ပါစေ။ဆိုလိုက်ပါဒုက္ခခံသီးအဝိဇ္ဇီကြီးမှလွမြောက်လာတဲ့ငရဲတော်တွေအကုသိုလ်ကံကြံတာခြင်းတော်ဘင်ဖို့အတွင်ဆင်းရပေ။အယေဝမကြံအောင်ကိုလောင်ရတာချိုးကြစိတ်ကြစားကြပြီကေဘာယူပါဘောကားဟိလို့ဒီအဖြစ်ကလွန်ဆိုပြီအဲ့ဒါကြောင့်အခုသူများရှောင်းကရှားနေသွားကြပါလေအဲ့ဒီပင်ပုတ်ငရဲကနေအကုသိုလ်ကံကြံနေသေးရင်ပင်ပုတ်ငရဲနဲ့တစ်ဆက်တည်းဖြစ်တဲ့ငရဲငယ်ပြာဘူးငရဲတဲ့ပန်ငရဲတဲ့လေကုတ်ကြတိပပကာရီဟိအာရိယတိတိကုတ်ကူလောပပကာရီဟိမကောင်းမှုကိုပြုနေစီတော်သူတို့သည်ကုကြတိအာရိယတိယူအံ့ဤကိတိထောကြောင့်ကုကုလောကုကုလံငရဲဟူ၍ဝါပြဘုံငရဲဟူ၍တထာဗံကောင်းစွာမသွေမတားတိုင်းပါပြီတော့တတိအေးဘေမုံငရဲကနေလွတ်လာတဲ့ငရဲသားဟာ
ဘင်းဘုံမရဲနဲ့တစ်ဆက်ဆက်တဲ့ရှင်နေတဲ့ပြာဘုံမရဲကိုပြေးဝင်သွားတယ်တဲ့အပေါ်ကပြာတွေဖုံးလာတာအောက်မှာကတော့အလုံးကိုပုံပြင်းနဲ့မိကြီးတဲ့တွေတဲ့ဘုံနဲ့ကြည့်တော့ပြာလို့ထင်ရတယ်တိုင်းမှာအောက်မှာမိကြီးတဲ့အပြစ်အသိတဲ့အဲ့ဒီမိကြီးတဲ့ပြာဖုံးလာတဲ့မိကြီးတဲ့ရဲကိုကြာသွားတာဘုန်းတော်ပြေးသားရဲ့ဥပမာဘာပေးတာတော့ဆိုလို့ရှိရင်ပူလောင်လာတဲ့ဒေအိုပူပူတဲ့ကိုနှမ်းလေးတစ်ဖက်ထည့်ပြီးတော့လှော်ကြည့်တယ်အလွန်ပူနေတော့ဒေအိုတဲ့စီမပါဘူးဒီတိုင်းအိုးပူတိုက်တာအလွန်ပူနေတော့ကိုယ်ထဲကိုနှမ်းလေးတစ်ဖက်ထည့်ပြီးတော့ဇွန်လေးနဲ့ပြန်ပြန်ရောက်မှလေးနဲ့ပြန်ပြန်မွေးကြည့်လိုက်တာတမနစ်မကြာဘူးပြေးတတ်ရဲ့အဲ့ဒီနှမ်းမဲတုတ်ပြီးတော့ကျွမ်းသွားမယ်အဲ့ဒီလိုပဲတဲ့ပြေးတတ်တယ်အဲ့ဒီပြာမှုမရဲကိုရောက်သွားတဲ့မရဲသူမရဲသားဟာလည်းပဲချက်ချင်းချက်ပြီးတော့အသားတွေကတခါတည်းကုန်ခန်းပြီးတော့မဲညစ်ပြီးတော့တခါတည်းချက်ချင်းပြဖြစ်သွား။ကုန်ပြီလားကံမကုန်သေးဘူးမကုန်သေးဘူးဆိုရင်အဲ့ဒီမှာပြန်ဖြစ်တယ်တဲ့။ဒီငရဲကလည်းကြောက်เสียရကောင်းတယ်။ကောင်းတလားမကောင်းဘူးလား။ပုတိဘုဒ္ဓပမုဒ္ဒာမိအမုဒ္ဒာသေတာပါပိနောသစ္စာဤကုကုလေးအုံမေတ္တေဝသမန္တရေပုတိကုသာကိုလောက်ဝေကျွမ်းနဲ့ပုံနာကျွမ်းလည်းဆွေးသွမ်းပြီးရင်ဘေမုတ်အခြင်းမှာသမုဒ္ဒာပြီးကံအလျောကလွတ်မြောက်ရပါကုန်တော်လိသေတပါပိနောအကုသို့ကံအကြံအကျွေးမခြင်းတည်းသောသူတို့သည်အမုဒ္ဒာအပြည့်အပြည့်မလွတ်လပ်ကြကုန်လေတတိယဝထောပိုးလောက်တိုက်ခဲပင်ပုံမရေ၌တာလျင်တမန္တရေအကွဲမလဆက်ဆက်တည်သောကိုကုလေးဩနေအလုံးမင်းပြင်းပြပူလောင်လာသည့်အောက်ကမိခဲ့ပြဘူးမရေ၌ပစ္စံတိကြလေစုပ်စုပ်ကိုလုံးရောက်လျက်မလုံးတာမရှိတာရဲရှာရလေကုန်သည်ပရိသတ်ရဲ့ငရဲငယ်နှစ်ခုပြီးသွားပြီငရဲငယ်ဘယ်နှစ်ခုလဲဘင်းဘုံငရဲနဲ့ပြာဘုံငရဲပါငရဲနဲ့ပါငရဲအဲ့ဒီပြာဘုံငရဲကနေပြီးတော့လွတ်သွားပြန်တော့လည်းပဲပြေသတ်တည်းရှေ့မှာငရဲတစ်ခုကူးသွားရအောင်ပဲတဲ့လက်ပံတော်ငရဲတဲ့ပါငရဲတဲ့လေအဲပြာဘုံငရဲကနေလွတ်လာပြီးတော့သူနဲ့တစ်ဆက်တစ်ဆက်ဆက်ရှင်နေတဲ့လက်ပံတော်ငရဲကိုသွားရပြန်တယ်။အဲဘုန်းကြီးဖြားဖြားပြီးတော့ပြောပြရတယ်အကုသို့အလုံးများဘုန်းကြီးတို့ပြေးတတ်ရေးစူးစမ်းပြီးတော့ရှောင်ရတော့အကုသို့လောက်လိုက်ပြီးဆိုရင်ဒီဘဝကအကုသို့တွေမှာဘဝများစွာကလောက်ခဲ့တဲ့အကုသို့တွေလည်းရှိနေအောင်ပါပဲ။အဲတော့ငရဲကိုရောက်တဲ့အခါကျတော့ဟိုးဘဝများစွာကလောက်ခဲ့တဲ့အကုသို့တွေကလည်းလက်ဆုပြုံပြီးတော့အကျိုးပေးတော့အဲကြောင့်ငရဲကလည်းတော်တော်နဲ့မတက်ရတာပဲတဲ့လက်ပံတော်ငရဲဆိုတာဥယျာဉ်နဲ့တည်တော်တဲ့အရေးအာဝါကတွေနဲ့မဲဝင်သွားတော့တည်သားရတာပဲဒီစမ်းလက်ပံမကြီးတွေနဲ့ဥယျာဉ်တွေနဲ့အရေးအာဝါကတွေနဲ့တော်ရီတောင်းနေနဲ့တည်သားရပြန်ကောင်းတာပဲငါဒီမှာခဏနာဥမာပဲလို့ဆိုပြီးတော့လေအဲ့ဒါငရဲသူငရဲသားလက်ပံတော်ကြီးရဲ့မှာနားမလို့လုံနေတော့ငရဲသားရဲ့ဝေါဝေါဝေါနဲ့လက်ပံတော်ကြီးတစ်ခုလုံးဘယ်လိုဖြစ်လာတော့ဆိုတော့မီးတွေထလောင်တယ်လက်ပံတော်ကြီးဘာဖြစ်တယ်လက်ပံတော်ကြီးတစ်ခုလုံးမီးတွေထလောင်ပြီးတော့တော်ရဲကနေပြီးတော့ခွေးနဲ့ကြီးတွေပြေးထွက်လာတယ်ဗာတွေပြေးထွက်လာတယ်ဟာမီးတွေလောင်တယ်ရားထဲမှာခွေးနဲ့ကြီးတွေပြေးထွက်လာပြီးတော့ကိုယ့်ကိုယ်လည်းကြိုက်ရောကြိုက်လဲကြိုက်ရောဒေသတည်းအဲ့ဒီခွေးနဲ့ကြီးနေရဲ့နောက်မှာဘယ်လိုပြန်လာတော့ဆိုတော့ယမကောယမကလို့ခေါ်တဲ့ငရဲလေးကြီးတွေအာသူတို့ကလည်းပဲစံနေတဲ့ဓာတ်တွေနဲ့အဲ့ဒီခွေးနဲ့ကြီးတွေနောက်ကနေပြေးထလာပြေးကြလာတဲ့အခါကျတော့နောက်ကနေပြီးတော့နှံနေတဲ့လိုက်ထိုးခွေးတွေကကိုက်အဲ့ဒီတော့ဘယ်နဲ့လုံတော့ဆိုတော့လက်ပံပင်ပေါ်တက်ပြေးတာဘယ်ပင်ပေါ်တက်ပြေးတယ်လက်ပံပင်ပေါ်တက်ပြေးတော့လက်ပံတဲ့ကသူ့တွေဟာဘယ်လိုပြေးတိုင်းအကုသို့ကံကြောင့်အောက်ဖက်ကိုကုတ်ကြနေတယ်လက်ပံမဲ့ဒီမလုံးပြေးတဲ့သူ့တွေကတခါတော့အောက်ကိုဆောက်ဖို့တွေဖြစ်တယ်ဖြစ်တဲ့လက်ပံမင်းကြီးဖတ်တဲ့ဆိုတော့ဒီသူ့တွေနဲ့ဆိုတော့ဗိုက်တွေသူ့တွေကထိုး
အသားလေးကူတွေကတော့တိတ္တန်ရဲ့ရဲ့နဲ့တဲ့တဲ့တခါလေးမသေးဘူးတော့မသေးဘူးတော့အဟုသောကံကလည်းပဲဘုန်းကြီးတို့ပြေးတိုင်းဘယ်ထိအောင်ပို့လဲတိမ့်မဲ့ထိတ်ရှားထိအောင်ပို့လိုက်ဘယ်ထိအောင်ပို့လဲရိုးရိုးတိမ့်မဲ့တရားတယ်လို့မဟုတ်ဘူးသူးသူးပြီးတော့တရားတာဘိုက်တွေကိုတခါတော့ဆူတွေကဖောက်ဆူတွေကအောက်ကိုပောက်ကြအဲ့ဒါနဲ့လက်ပံမင်းထိတ်ရှားရောက်လဲရောက်ရောအနာတွေကြည့်ပြီးတော့အမလေးငါပောက်တာပြဲတာတွေအနာတွေကိုကြည့်နေတော့ရှိနေတဲ့ဘေးတားရဲ့အဲ့ဒီမှာတိမ့်ဆောင်နဲ့ကြီးတွေကောင်းမင်းကနေပြန်လာတယ်တဲ့တိမ့်ဆောင်နဲ့ကြီးတွေကောင်းမင်းကနေပြန်လာပြီးတော့နှုတ်လေးတွေနဲ့ဝိုင်းထိုးတယ်ဒီငရဲကလည်းမဆောင်ပါလားဟိအဲ့ဒါတခါလည်းနှုတ်လေးတွေနဲ့ဝိုင်းထိုးပြီးတော့ဟာဒီပေါ်နေလို့မဖြစ်ဘူးဒီပေါ်နေလို့မဖြစ်ဘူးပြန်ဆင်းမှပြန်ဆင်းမှဆိုပြီးတော့ဘေးတားတွေပြန်လဲဆင်းလဲဆင်းရောအကုသိုလ်ကံရောက်လက်ပံဆူတွေကအပေါ်ကိုပြန်ပြီးတော့ပြန်ထောင်နေတယ်အဆင်းလည်းပဲဆူဆူအတက်လည်းပဲဆူဆူပြီးတော့အဲ့ဒီတော့အောက်ကိုရောက်လဲရောက်တော့အောက်ကခွေးနဲ့တွေကဝိုင်းကြိုက်တယ်အောက်ကဘာတွေကြိုက်တယ်ငရဲသားတွေကနှံနေလဲဝိုင်းလို့တယ်တဲ့ငရဲတွေကြီးတွေကအဲ့ဒါနဲ့လက်မမမပြန်တဲ့ဆူပြန်ဆူတစ်ပင်ထိပ်ပြားရောက်တိတ်နေတွေရောက်လာလာထိုးဝှက်ထိတ်တဲ့ငယ်ဓမ္မခန္ဓာလေးလို့အောက်ပြန်ဆင်းလက်ပံဆူတွေပြန်ဆူအောက်မှာခွေးနဲ့ကြီးတွေပြန်ကိုက်တညာလုံးပြောမပေါ်ဘူးအဲ့ဒါကြီးထိုင်ပြောနေရတာအတက်အဆင်းပေါ့အဲ့ဒီလိုခံရတဲ့ငရဲကိုဘုန်းကြီးတို့ပြေးတာရေလက်ပံတော်ငရဲလို့ခေါ်တယ်။ဗံငရဲလို့ခေါ်တယ်။ကိုကုလုံနာပမုံတာမိသမုဒ္ဒသေတပါပိနောပစ္စံတိတိမ်ပလီဓာယေတတ်တေဝသမဏရေရေကောက်ကုလုံသောလွန်မင်းပြင်းပြပူလောင်လာသည့်အောက်ကမိခဲ့ပြာဘုံရဲ့မှာပမုံသာပြီးကံလည်းရောစွာလွံ့မြောက်ရပါဘုံတော်လီတေတံပါပင်သောအဟုသောကံအကြံအကျင့်မကျင်သောသူတို့သည်အမုံသာအတိအပြမလွတ်နိုင်ရကုန်ပေတတ်တေဝသောပူလောင်ခံသည့်ပြာဘုံရဲ့ဤသာလျင်သမဏန္တရေအကွက်မလားသစ္စာလေးပြီးတော့ဒိဗလီဓာယေယုဇနာမြင့်ယုဇနာမြင့်မှောက်မိလျံတောက်ပြီးထောက်မကြံပင်လက်ပံပေါ်မရေတော်၌ပင်လက်ပံပေါ်မရေတော်၌သစ္စာဒီအမြဲနှိမ့်ချက်တပ်ပုတ်ချက်ကြောင့်တခါတခါကြကြရစာနေကုန်တော်တည်းဧတရေငရဲဘယ်နှခုပြီးသွားပြီငရဲငယ်ဘယ်နှခုလဲပါရဲ့ပါရဲ့ပါရဲ့ဧဟုတ်တဲ့ပင်ဘုံငရဲရဲ့ပြာဘုံငရဲရဲ့လက်ပံတော်ငရဲရဲ့လာပြန်ပြီဧတတေယတန်လျက်ရွတ်တော်ငရဲတဲ့ပါငရဲတဲ့အေးလက်ပံတော်ငရဲကနေလွတ်လာပြီးတော့ကံမကုန်သေးရင်နဲ့တန်လျက်ရွတ်တော်ငရဲကိုကူသွားပြန်တယ်။တန်လျက်ရွတ်တော်ငရဲဆိုတာစိတ်လန်းဆိုပြီးတော့အတိအရွယ်အခက်အလက်တွေနဲ့ပြေဆုံးပြီးတော့ตาရလှပါတယ်တော်လို့အထင်မှားအောင်ကံကနေပြီးတော့လှည့်စားပေးထားတာမိမိအမှုတော်ကံကလှည့်စားပေးထားတော့အဲဒီတော်ဒီတောင်ကတဲ့ตาရတာပဲခေတ္တခဏနာဥမပဲလို့ဆိုပြီးတော့တစ်ပင်အောက်မှာနားနေတော့အဘုဒ္ဓကံကြောင့်ဝေတ္တိလင်းရင်မုံတိုင်းနေတိုက်ခတ်လာတယ်။အဲဒီလိုလင်းရင်မုံတိုင်းနေတိုက်ခတ်လာတဲ့အခါကျတော့တစ်ပင်ဘောကတိရွတ်တွေဟာချွေကြလာတယ်တစ်ပင်ဘောကဗာရွတ်တွေအေးတစ်ပင်ဘောကချွေကြလာတော့ငါတော့တိရွတ်တွေဝေတ္တိဒါပေမဲ့ကိုယ်ခန္ဓာကိုယ်ပေါ်ကိုရောက်ခံပြီးလဲကြလဲကြရောသိရတဲ့ကပြောင်းသွားတယ်တန်လျက်တွေဖြစ်သွားတယ်ဘာတွေဖြစ်သွားလဲမောကြီးနေတော့ကသိရပဲကိုယ်နာရောက်ခံပြီးတခါလဲတတော်တော့လည်းလို့လဲဆိုတော့အဲ့သိရကပြောင်းပြီးတော့တန်လျက်တွေဖြစ်ကုန်တယ်ဘုန်းကြီးတို့ယောဂီတွေတန်လျက်တွေ့ဘူးလားပွဲတွေထဲမှာရှင်းမရင်ကိုင်းတာလေတွေ့တယ်ဟုတ်လားအဖျားချွန်နေဘာဖြစ်လဲဘုရားသားအဖျားချွန်နေအရင်မှအကျိုးပါတယ်ကြည့်ဘူးတယ်နော်တန်လျက်အဲဒီတော့တန်လျက်ပုံတန်တန်ပြောင်းပြီးတော့ဘေးတန်တွေခန္ဓာကိုယ်ဘောကိုခေါင်းနေဘောကိုတန်လျက်ဒီအပေါ်ကနေပြစ်ချတယ်လို့ပဲကြပြီးတော့တဲ့ခန္ဓာကိုယ်ဉာဏ်နဲ့မှစိုက်ပြီးတော့သိ
ခန္ဓာကိုယ်တစ်ခုလုံးသူးချပွဲပြတဲ့ပိဋကတရေရဲ့ပိဋကတရေဟိုဒီသစ်ပင်အောင်နေလို့ဖြစ်ပါဘူးတန်တရေတွေကြာလဲဟိုသစ်ပင်ပြောင်းနေအောင်အဲ့ဒီသစ်ပင်နာရောက်တော့လေအဲ့ဒီလိုပဲသိရွက်တွေတွေ့လာတာပဲကျေလာပြီးတော့ကိုနာကိုရောက်လိုက်ရပါတန်လျက်နေဖြစ်ကုန်လဲနောက်တပင်ပြောင်းကြိုက်တဲ့အပင်ကိုပြောင်းငရဲနာမည်ကိုကတန်လျက်ရွတ်တော်ငရဲတဲ့ပန်ငရဲတဲ့လေအေးတန်လျက်ရွတ်တော်ငရဲတဲ့ပြေးတိုက်ထိတိုင်းထိတိုင်းတော့တစ်ပင်တစ်ရွတ်တရားစူးကြကြကြနဲ့ပေလိုက်ပြန်ဖြေးလိုက်ပေလိုက်ပြန်ဖြေးလိုက်နဲ့အဲ့ဒီလိုတန်လျက်တော်ငရဲမှာခံပြီးတော့နေရပါတယ်တဲ့တိမ်ပလိမ်မှာဒေဝလိမ္မာဘုဗ္ဗံမိအမုဒ္ဒံဒေတာပါပိနောပတေစံတိအတိပတေတတေဝသမဏန္တရေဒိမ္ပလိမ္မာယူဇနာမြင့်မောက်မိလျံတောက်တိခတ်အောင်မကြံခတ်အောင်မကြံပင်လက်တံပေါ်မရေတော်မှာဘုဗ္ဗံမိသာအလျောစွာလွတ်မြောက်ရပါဘုတော်လီဒေတာပါပိနောအကုသိုလ်ကံအကြံအကျဉ်းမပြင်းသေးသောသူတို့သည်အမုဒ္ဒအပိအပြမလွတ်လာကြဘူးပဲတတိဝါသောလက်မမင်ဘောမရေတော်ဤသာလျင်တမန္တရေအကွဲမလန်ဆက်ဆက်တည်သောအတိပါတိဓာတလည်းပမသတ္တိအရွက်တိပေါ်တော်ဤတပွဲမရေငယ်၌ပပိဒံတိလောမင်းပင်ထံသုရှခံရနိယမတိကြကြရလင်ကုန်၏ဇကာဒေတတိမယေငယ်လေးခုပြီးသွားပြီမယေငယ်ဘယ်နှခုတပြန်ပြောပါလေလဲဧသလယရွတ်တော်ငရဲ့ရဲ့နောက်ဆုံးငရဲ့တစ်ခုကကျိန်ပိုက်ဆောင်ငရဲ့တဲ့။ဘာငရဲ့လဲ။တန်ငရဲ့ရွတ်တော်ငရဲ့မှာခံပြီးတော့ကာမဂုဏ်သေးခြင်း။သူနဲ့တစ်ဆန့်ဖြစ်နေတဲ့ကျိန်ပိုက်ဆောင်ငရဲ့မှာသွားပြီးတော့ခံရတယ်တဲ့။ကျိန်ပိုက်ဆောင်ငရဲ့ကိုဝတ်ထရဏီငရဲ့လို့လည်းပဲဒီလိုခေါ်ပါလား။အဲ့တော့ဘုရားပြေးတဲ့ချောင်းလေးတစ်ခုပေါ့။အဲ့ဒီချောင်းရဲ့ကန်းနှစ်ဖက်မှာဘုရားကံဒီနဲ့ကန်းမှာပေါက်နေတဲ့မြက်ပင်ကြီးရှိတယ်တဲ့အဲ့ဒီမြက်တွေကတင်သုံးသားလို့ခေါ်တယ်ခေါင်းကြီးတွေခေါင်းရည်တွေတင်သုံးသားဘယ်လိုပြေးတာပေါ့တော်တော်ကောင်းလို့မဟုတ်ရမလားအဲ့ဒီကနေ့ကျတော့တင်သုံးသားသိမ့်မသုံးတော့ဘူးပြေးတိုင်းပရိဒ္ဓါတွေသုံးတာတို့တို့ပဲပရိဒ္ဓါလည်းထက်တာပဲမထက်ဘူးလားအဲ့ဒါချောင်းရဲ့မြက်ကန်းနှစ်ဖက်ဒီကိုပဲကန်းနှစ်ဖိုးမှာပေါက်နေတဲ့မြက်တွေကတင်သုံးသားလို့ပဲတဲ့ပရိဒ္ဓါလို့ပဲတဲ့အလွန်ကိုထက်တယ်တဲ့ထိတာနဲ့ရှပြီးတော့အသားတွေစုပ်ပြဲကုန်တယ်ချောင်းရဲ့အလဲကောင်တဲ့ထဲမှာဘယ်လိုပြေးတာလဲဘရုံမှာကြာတွေပေါက်နေတယ်ဗာတွေပေါက်နေတယ်လေအာခန္ဓာနာကနေကျင်းတော့အလွန်ကိုတာယာကျင်းလို့ပဲပေါက်တယ်လို့ထင်ရတယ်အကုသို့ကံကလှည့်စားထားတာပြေးတာကြီးတရားမလို့ဘုန်းကြီးတို့တရားရှိခင်စိတ်ကောင်းဝင်တဲ့သူတော်စင်များကိုဘုန်းကြီးတို့ပြောကြတာကလူမုံမှမကြောက်နဲ့ကံမုံမှကိုကြောက်ဗာလေလေပြောကြည့်နော်လူမုန်းရင်သွားတောင်းမှရင်ပြင်တတ်တယ်ဟုတ်တယ်မဟုတ်လားကိုယ်ကမုန်းနေတဲ့လူရှိရင်သွားတောင်းမှရင်ပြရဲကျွန်တော်မားပါတယ်ကျွန်တော်ခုနကပါခမဲခြေလုံးပဲသွားတောင်းမှရင်ပြင်တတ်တယ်လူမုန်းမှကိုမကြောက်နဲ့ကံမုန်းမှကိုကြောက်ဗံမုန်းမှကိုကြောက်လောက်ခဲ့တဲ့ကံတွေကသိများတဲ့အခါကံကမုန်းပြီးမုန်းတဲ့အခါကျတော့ကံကဆက်စားပြီးသားဘရုံဟာကြာပြီးပေါက်နေတယ်ကြာထားတယ်ခါတယ်အဲ့တော့တန်လျက်ရဲ့တော်မရဲကနေလွတ်လာတဲ့ငရဲသူငရဲသားကဟိုမှာတန်လျက်တွေထူးဆိုင်ပြီးတော့ခန္ဓာကတော့သူပြည့်တဲ့ကပင်မနေပြီရှေ့မှာချောင်းနဲ့ဘရုံမှာကြာနေတဲ့ရေကြီးရေအေးတွေသွားပြေးပြီးတော့တောက်မဲ့ဟဲ့လို့ဆိုပြီးတော့ချောင်းသားကိုပြေးလေပြေးသွားတော့ပြေးတတ်ရဲ့ဘယ်ကနေလို့ရောက်လာမှမသိဘူးတဲ့ယမရောယမကငရဲရင်းကြီးပေါ်လာကြပါလေအဲ့ဒီငရဲရင်းကြီးရောက်လာပြီးတော့အဲ့ဒီငရဲသားကိုခွေးလို့ပြေးတတ်ငါများများတယ်လို့ကတည်းကတန်ချိတ်နဲ့ချက်လိုက်တာ။ဘာနဲ့ချက်တာလဲ။အေးတန်ချိတ်နဲ့ချက်ပြီးတော့အဲ့ဒီဆောင်းလေးကိုတစ်ခါတည်းပြစ်ချတာ။ဆောင်းလေးကိုတစ်ခါလည်းပြင်လဲပြစ်ချတော့ငါများချိတ်နဲ့ချက်ပြီးတော့ပြစ်ချတယ်လို့ပေါ့။အဲ့ဒီချိန်ပိုင်ဆောင်းလေးကိုပြင်လဲပြစ်ချတော့ပြည့်တိုက်။အဲ့ဒီမှာတစ်ခါလည်းပြစ်ချတယ်ဆိုတဲ့နေရာမှာရိုးရိုးဒီလိုမြောက်ပြစ်တာမို့ရိုးတိုက်ဆွဲသွားတာ။ဆွဲသွားတော့ဆောင်းသားမှခုနကတည်းကဘုန်းကြီးပြောတယ်မြက်တွေပေါက်နေတာပေါက်နေတဲ့မြက်တွေကသင်္ဆုံးသားလို့ထက်တယ်။ဘာလို့ထက်လဲ။
အဲ့ဒီမြတ်တော်ထဲမှာဒီလိုတိုင်းပြောတော့တခါတည်းတင်တော့ကနဲ့ခန္ဓာကိုယ်ထိုးခွက်လိုက်တယ်လို့ပဲမြတ်တွေစူရှာပြီးတော့တူတရေရတန်တရေတခါတည်းအဲ့ဒီမှာဆောင်းလေးကိုပြည့်လဲပြီးစားတော့ဘယ်နဲ့ရေကရေဘူးလေပါရည်တဲ့လေပူတဲ့အပြင်ကိုဆန်းနံရေရတဲ့ပါရည်ရတယ်လေကဲကိုကိုကိုအခုပဲဆန်းတာကြည့်သားမှာပရိဒဏ်လေးနဲ့တော့လက်ညှိုးကလေးကိုအသာလေးနည်းနည်းလေးခွဲခွဲပြီးလို့ရှိရင်ရင်လေးပူပူနဲ့ဆားဖြော်ဟုတ်လားရင်လေးပူပူနဲ့ဆားဖြော်ပြီးအဲပရိဒဏ်နဲ့ခွဲထားတဲ့ဒီဒီလက်ညှိုးထိပ်လေးခွဲထားတာလေးကိုအဲ့ဒီတဲကိုဆက်ကြည့်သားဘယ်နဲ့နေလဲဆက်လက်စားပူလဲမလေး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 နဲ့လက်ဖြားကားပါမှာပေါ့အဲ့ဒါလက်ညှိုးထိပ်လေးတွေပြထားတာဟုတ်တယ်မဟုတ်လားကိုငရဲမှာတစ်ခုလုံးမှစရရည်ကြီးရဲ့ဒီမြတ်တော်ကြီးကမှတရွတ်တိုက်ဆွဲတာမှတော့တစ်ခုလုံးစရရည်ကြီးပေါ့အဲ့ဒါကိုဟိုမှာရေပူတဲ့ငံနဲ့ကျိမ့်ပိုက်ချောင်းကြီးလေးကိုပြစ်ထားတာတဲ့ဘယေသတ်တဲ့အဲ့ဒီပေါက်ပြဲတဲ့ဓာရာလေးကိုတဲ့သာရေပူနဲ့ပတ်သက်လို့ဖြစ်ပြီးတော့ကဲမယူပါတရားကနဲ့အော်ရင်နဲ့ကျိမ့်ပိုက်ချောင်းထဲမှာအပေါ်တက်သွားလိုက်ဆန်တက်သွားလိုက်ညောနေအောက်ကိုပြန်ပြီးတော့ဆုံဆင်းလာလိုက်တဲ့ခံရတယ်တဲ့ကံမကုန်မခြင်းနဲ့အတိပတ္တာပမုဒ္ဒါပိအမုဒ္ဒံဒေတာပါပိနောပပ္ပစံဒီခါရောတေတံတေဝကမဏန္တေအတိပတ္တာဓာတံလည်းပမာထက်တိအယွဲ့ဒီပေါ်တောဤသဘွယ်နေရေမြေမပမုဒ္ဒံပိသံအလျောသောလွံ့မြောက်ရပါကုန်လို့ဒေတာပါပိနောအဘုဇုကံအကြံအကျဉ်းမတင်နေတော်သူတို့သည်အမောဒာအတိအပြမလွတ်လာကြကုန်ပဲတတေဝထောတန်လည်းရဲ့ရဲ့ပေါ်ငရဲသောဤကလည်းယံတမန္နရေအကွက်မလဆက်ကြလည်းတည်တော်ခါရောတကေတိန်သူရိယံသခါငံသည်တန်ရေကူလောင်းပြင်းနေချောင်း၌ပပေတံတိမြာလည်းစုံစံစိုးရှခံ၍နိယမသိကြကြရလေကုန်၏တကားကဲဗေဒတ်တွေအဲ့ဒါငရဲငယ်ငါးခုငရဲငယ်ဘယ်နှခုအေးငရဲကြီးတထတထလေးငရဲငယ်အရှိမငါးခုအနောက်မငါးခုတောင်မငါးခုမြောက်မငါးခုငရဲ20ရံနေတယ်ငရဲဘယ်နဲ့ဆက်ရံလဲငရဲကြီးတထမှာငရဲငယ်20ရှိတယ်ပြေးပေါက်ကိုမရှိဘူးပြင်းတိုင်းပတ်ချံလဲဝိုင်းနားလားကတ်ငရဲကြသွားပြီဆိုရင်ပြန်လွတ်လာဖို့လွယ်သေးလားအေးအဲ့ဒါကြောင့်မို့လို့ငရဲမကြဖို့ရည်ကြီးတယ်ဘာမကြဖို့ရည်ကြီးလဲငရဲမကြဖို့ရည်ကြီးတယ်ပြန်မသွားနဲ့တော့ပြန်မသွားနဲ့တော့ဘေးသားရေကိုကိုနှင့်ကိုယ်အကြောင်းကိုကောင်းအောင်စီစဉ်ကိုကိုနှင့်ကိုယ်အကြောင်းကိုကောင်းအောင်စီစဉ်ကိုယ့်အမှုကိုပြုခြင်းနဲ့ကိုတွင်တွင်တရားကိုရှင်နဲ့ကိုသာကိုဆရာမှတ်ကြမမကိုပြုတဲ့အကုသိုလ်ပင်ကိုပြုတဲ့အကုသိုလ်ပင်ကိုသာလည်းခံစားကိုတည်းကိုသားကိုမရမကူလားကိုသေးတာတယောက်တည်းကိုသာပဲကြွားရမည်လားခုဘဝလူဖြစ်လာတယ်ခုဘဝလူဖြစ်လာတဲ့ရှိတ်ကံကအကြောင်းကံကောင်းလာလို့အရတော်မရှုံးရနိုင်တဲ့တော်နောက်ဘဝအရင်ပေါ်အောင်နောက်ဘဝအရင်ပေါ်အောင်ခုကတော့အထောက်ကြလေကျေကဆိုတော့အများကြီးများရေးခဲ့တဲ့တိဋ္ဌာန်လေးခေါ်တယ်။ဘာလို့ခေါ်လဲဘုရားရှင်။နားထောင်လို့မကောင်းဘူးလား။ဘုန်းကြီးကကောင်းတာလားတိဋ္ဌာန်ကကောင်းတာလား။မြောက်ပေးမြောက်ပေးမြောက်ပေး။အေးအေးအေး။ကိုကိုနေကိုအကြောင်းကိုကောင်းအောင်စီစဉ်အတိညာလေးထည့်ပြီးတော့ပြီးသွားတော့ဘူးလေ။လွတ်လာပြီ။ဟုတ်တယ်မဟုတ်လား။လွတ်လာပြီးမသွားချင်ရတယ်။ရသလားမရဘူးလား။เออบางครั้งลงมาแล้วกวยลောက်တော့ทุกข์ฤญญาเนี่ยเยอะกูโกนี่กูอาจารย์กูก้าวอ่อนสีเซนกูหมู่กูอยู่เย็นเนกูทิ้งเป็นเตียกูแท้มาเตียแท้แล้วกูแท้มาแท้แล้วเอกูရှင်เนกูตากูเสียหายมัดจำมากูอยู่ได้อกุโดเลยกูตาเลยขันษากูลุได้อกุโดกูยังขันมาล่ะกูขันมาล่ะ
အဘုဒ္ဓရေညာနေလို့မရဲ့သမီးအဘုဒ္ဓရေညာနေလို့အမေသမီးကိုချစ်တာချစ်တာဘောဟာသမီးရဲ့အဲ့ဒါဆိုသမီးကိုချစ်ရင်သမီးအဘုဒ္ဓရေညာနေလို့အမေတဝက်ဖဲယူသွားလို့အမေကိုအဘုဒ္ဓပေးလိုက်မယ်လေရမလားအေးအဲ့ဒါဘုန်းကြီးတို့ဒီတည်းရင်ကိုပြုတ်တဲ့အဘုဒ္ဓပင်ကိုသားလည်းခံစားကိုသမီးကိုသားကိုမရမကူလားကိုသေးကတယောက်တည်းကိုသားပဲတွားရမိတာတေသွားတော့ဘာလို့လိုက်လဲအဲဘာလို့မလိုက်ဘူးကိုတယောက်တည်းသွားရမှာဘေးသက်တယ်ဒါကြောင့်စီးပွားရှာလည်းပဲတမအာဇီဝနဲ့ပဲရှာမကောင်းတာနဲ့မရှာနဲ့ရှာတော့ကိုစားတော့တို့ခံတော့ကိုဟုတ်လားမေတ္တာရေတို့လာမခံဘူးကိုကရှာတာဟုတ်မကောင်းတဲ့ဒုတိယနဲ့လားရှာရင်အဲ့ဒါကိုခံရတာသုံးမလိုရမသိစိတ်မအေးရကိုကတဖန်သူကိုပြန်တာဝန်မူရမှာအကုသို့မှာလိုရာမတိစိတ်နဲ့အေးရာကိုကတဖန်သူကိုပြန်တာဝန်ယူရမှာအေးအဲ့ဒါလေးမှတအကုသို့လုပ်ပဲကြာရင်ဟဲမလုံးနဲ့မလုံးနဲ့သူများတက်တက်နေသိပေါင်းမတန်းနဲ့သူပြည်စည်းကိုသူသားမရစွာကလိန်ပြောသေးသောတိုက်တော်အရက်တော့ဟဲမလုံးနဲ့မလုံးနဲ့မလုံးနဲ့လောက်ရင်နင်းသူ့ကိုတာဝန်ပြန်ယူရလိမ့်မယ်လာတော့ကကုသို့နဲ့လာတာပြန်တော့လေကုသို့နဲ့ပြန်မှကောင်းတယ်ဒါကြောင့်အကောင်းတကအကောင်းဘယ်ဘဝကောင်းတယ်သာရဏတွေ့ရလူဘဝကောင်းတယ်ဒါနသီလပြုကြလို့ကွယ်နိဗ္ဗာန်နံသံမြန်နိုင်ပြီတဲ့လူနေလူစားလူသွားလူလာလူပြန်လူကျင်းလူနေသူပါလူလူစိတ်ထားအိမ်ညာလူသာလူမှန်ကားရောက်ရနိုင်ဘူးတာလူဆိုတာတလူလူတလဲ့လဲ့နဲ့အထက်တဲ့ကြောင်းကုသိုလ်တရားကောင်းတွေကိုလှုပ်လို့လူတဲ့လူဆိုတဲ့စလုံးကမှတ်ထားတလူလူတလဲ့လဲ့နဲ့အထက်တဲ့ကြောင်းကုသိုလ်တရားကောင်းတွေကိုလုံးမလူလို့ခေါ်တယ်ကုသိုလ်တရားကောင်းတွေလုံးမပါလို့ခေါ်အေးဘုန်းကြီးတို့သာသနာအလံနေကြည်သားမှပြေသက်တဲ့တိုင်ထိတ်ရှားမှထူထားရင်လေတိုင်ထိတ်မှတင်သားရင်လေလေလေးတိုက်တဲ့အခါမှာတလူလူတလဲ့လဲ့နဲ့ကြည့်မကောင်းဘူးလားအေးဒီတိုင်းပဲအလံလိုသဘောထားအလံဆိုတာတိုင်ထိတ်မှနေမှကြည့်ကောင်းတယ်တလူလူတလဲ့လဲ့နဲ့နေမှလူဆိုရတဲ့ဒီတိုင်းနဲ့ကုသိုလ်ကောင်းမှုလုံးမှလူတဲ့တလူလူတလဲ့လဲ့နဲ့အထက်တဲ့ကြောင့်ကုသိုလ်တရားကောင်းတွေကိုလုံးမှဒါကြောင့်လူနေလူစားလူသွားလူလာလူပြန်လူကျင်းလူနဲ့တူပါလူလိုစိတ်ထားအိမ်ညာလူသာလူမှန်ကရောက်ရနိုင်ဘူးတာသာသနာကြုံရဘုံဘဝလူမှာစုံသွားပြုကြကုသလဓမ္မလူဘုံကလည်းကုသိုလ်ပွဲဟာပြုမရခူကပြုကြပါကုသိုလ်ကောင်းမှုလောက်ခွင့်ရှိတာလူဘုံမှာကုသိုလ်ကောင်းမှုလောက်ခွင့်ရှိတာဘာမှလဲဒါပြင်းနဲ့လူဘုံမှာကုသိုလ်ကောင်းမှုလောက်ခွင့်ရှိတော့ဆိုသာသနာနဲ့ကြုံနေလို့ဗာနဲ့ကြုံနေလို့အေးသာသနာတော်ကြီးနဲ့လည်းကြုံနေတဲ့လူဘဝကိုလည်းရနေတဲ့ဒီရင်ဘုံဒီမှာမေတ္တာတည်းကုသိုလ်ကောင်းမှုလုပ်ခွင့်မရှိဘူးတဲ့ဒါကြောင့်သာသနာကြုံရဘုံဘဝလူမှာစုံသွားပြုကြကုသလဓမ္မကုသိုလ်လည်းစုံအောင်လုပ်တဲ့ကုသိုလ်လည်းပါတယ်လေကုသိုလ်က၃မျိုးကုသိုလ်ဘယ်နှမျိုးလဲဒါနသီလဘာဝနာပါတယ်လေတို့လိုက်စားမှာသာသနာဒီခင်သေးအဝဲနဲ့ကြုံရင်လေကြုံရုံသာမနေပဲကိုယ်ကိုယ်လည်းပါကြစေပါဖို့ရတို့ခရကမကြားခဲ့တာတွေဓာတိဘာတွေခိုင်မြဲကိုင်းဆွဲနိုင်ပါစေ သာသနာတည်ခင်ဆဲ အောင်းဝဲနဲ့ကြုံပြီလေ ကြုံရုံလားမနေပဲ ကိုယ်ကိုယ်လည်းပါကြစေ ပါဖို့ရဒုက္ခရက မကြားခဲ့တာတွေ
Jati bhatwe khaimye Kaiswe naimade เออถ้าจังกุตุก้าวมุต้องยอลงเลยต้องเอาลงไปตาดาจองยะบ่มวาลูยะต้องวาปิจากุตละจะมาลูกงาเลยกุตุกวยหาปิวเมยะคูกาปิจาบาเนยยอกบาเนาะเลยกุตุลุกขึ้นสิดล่ะนี่ๆญาญญาน้ายิมะเนตะกาเมชะเนยมาคันเนยะดาบ่ลูกเบกุตุก้าวมุวาลุกขึ้นไม่สิดอกบุ ဒါကြောင့်ကိုယ်ကောင်းကိုယ်လုံးကိုကြုံတော့သူ့ဘဝလည်းရနေတော့အတိအကျလေးကိုစီးပြီးတော့ဒေတာရဲ့သူတို့ပြောဆိုအကုသို့များကြိုးစားကြောင်းဟုတ်ပြီလားကုသို့တရားများကြိုးစားပြီးတော့ပွားများနိုင်ကြပါသည်ဆိုတဲ့ရည်ရွယ်ချက်ဖြင့်ဒေဝဒုဒ္ဒသုတ္တံကိုသင်ခန်း၍ငရဲအကြောင်းသိကောင်းစရာတဲ့ဗာတရားတဲ့လေအေငရဲကြောင့်သိကောင်းစရာဆိုတဲ့တရားကိုဟောပါလေဒီတရားကိုနာကြပြီးတော့ကြောက်ကြပါလန့်ကြပါဟုတ်လားဘေ
သိတော့လားရှိပါသေးတော့အခုသိပြီပဲဟုတ်တယ်မလားသိပြီဆိုရင်ဆောင်ရမယ်သိပြီဆိုရင်မဖြစ်နဲ့မသိတော့ကတော့လုံးမိတာပဲဘုန်းကြီးတို့လိုတဏ္ဍပုဂ္ဂိုလ်တို့ကဘုရားအလောင်းတော်တော်လောက်ခဲ့ဘူးတဲ့လောက်ခဲ့ဘူးလားမလောက်ခဲ့ဘူးလားအဲအဲ့ဒါကြောင့်မလို့အလောင်းတော်ကြီးများတော့မသိတော့ကတော့အကုသိုလ်ဆိုတာလောက်တာပဲအဲ့တော့ဘုန်းကြီးတို့ကအခုသိရပြီဘယ်လိုသိရမြတ်စွာဘုရားဟောလို့သိရလဲသိရတဲ့အခါကျတော့ဩဒီငရဲခမ်းတွေဟာတကြောက်စရာကောင်းတာပါလားအဲ့တော့မလုံတော့ဘူးသောပြီးအကုသိုလ်လုပ်ပြီးလားရှင်းဘယ်မှမလုံတော့ဘူးဆိုပြီးတော့အဲ့ဒါကုသိုလ်တရားတာကြိုးစားပွားများအထောက်နိုင်ကြပါစေလို့ဆိုရဲကြီးပဲချက်ဖြင့်ကလေးညာဒေဝဒုဒ္ဒသုတ်တံကိုအခြေခံ၍ငရဲခမ်းများကိုဟောပါတယ်လို့ငရဲကြီးဖြစ်ထတဲ့ငရဲငယ်၅ခုဘာနဲ့ဘာနဲ့လဲအဲအဲ့ဒီငရဲခမ်းတွေကိုနာကြားပြီးတော့အကုသိုလ်များကြိုးစားဆောင်နိုင်ကြပါစေဆိုတဲ့ကြီးပဲချက်ဖြင့်ကိုင်းပိဋကဓမ္မကဗျာလေးတွေဆိုပြီးတော့ဓမ္မသင်တရားဝဲသိလိုက်ကြတော့လိုက်ဆိုပါအကောင်တကအကောင်ဘယ်ဘဝကောင်းနေသာသနာတည်ရာလူဘဝကောင်းနေဒါနတိလာပြည့်စုံလို့ကွယ်နိဗ္ဗာန်ံသံမြန်းနိုင်ကြတယ်အကောင်းတကားအကောင်းဘဝကောင်းတယ်သာသနာတွေ့ရာလူဘဝကောင်းတယ်ဒါနတိလာပြုကြလို့ကွယ်နိဗ္ဗာန်ံသံမြန်းနိုင်ကြတယ်လူနေလူစားလူသွားလူလာလူကြံလူကျက်လူနဲ့တူပါလူလိုစိတ်ထားအိမ်ညာလူသာလူမှန်ကားရောက်ရနိုင်ဘူးတာသာသနာကြုံရဘုံဘဝလူမှာသောဝါပြုကြကုသလဓမ္မလူဘုံကလွယ်ကုသိုလ်ပွဲဟာပြုမရကုကပြုကြပါသာသနာကြုံရဘုံဘဝလူမှာသောဝါပြုကြကုသလဓမ္မလူဘုံကလွယ်ကုသိုလ်ပွဲဟာပြုမရခူကပြုကြပါဒိဋ္ဌိတော်မေတ္တယံဓမ္မောဘုဒ္ဓေနာဣစ္ဆာပါတိတောဒေနာတရေတုတ္တယံတုဇဏဣစ္ဆသမေငိနောဘုဒ္ဓေနာအရဟံတဆုတယံဘုဂိုင်းတုနိုင်မမင်ဂေါတမဘုရားရှင်သည်အာဟိစ္ဆပါတိတောသင်္ကြရိုင်းဘုရားပြပြသာသာရှိကယုစုရေဟောကြားအပ်သောအယံဓမ္မဒေဝဒုဒ္ဒသုတ်တံကိုမိညာပြု၍ငရဲအကြောင်းပြီးကောင်းစရာလို့အမိပေးထားတဲ့ဓမ္မ